Jamaro, Dinema, Gorindu, Oarasa, Patamazango, Jishudama Pite. According to Oarasa, a candy such out can she bade? Or did such out cans along go? Jamaro Dinama, Jishudama Pite. Wow, hallelujah! A chuale and onida, that's not a change I jarro mame. Majawabu, Jamadine, a jamjin, Jishudame, Biro, Tipia Kere, a yali rule, a thesic. ပြန်ပြီးတော့လေလေလာသွားမှာဖြစ်တယ်အရင်စိတ်ဝင်စားစရာကောင်းပါတယ်မိတ်ဆွေကိုယ်တိုင်နှုတ်ကပတ်တော်ချစ်တဲ့လူမှန်နေဆိုရင်အလွန်စိတ်ဝင်စားမှာဖြစ်တယ်အဲ့တော့အသင်းတော်ဆိုတာကเนาะကျမတို့အားလုံးဟာခရစ်တော်ရဲ့အသွေးတော်เจ้าမို့လို့ဖြောင့်မတ်တော်သူတွေဖြစ်ပြီးဖယားသခင်ထံမှာလာပြီးဖယားကိုကိုးကွယ်တဲ့နေရာဖြစ်တယ်ဖယားသခင်ရဲ့အလိုတော်ကိုဆောင်တော်သူတွေဖယားသခင်နှလုံးသားကိုချိန်နှက်
ကရွေးချယ်ခဲ့တယ်။ဒါပေမဲ့ဒီအသင်းတော်ကပြည်စုံမှုတွေမရှိပါဘူး။ကိုရင်သူအော်ဗရာစာမှာကျမတို့ကြည့်ကြည့်မယ်ဆိုရင်ကိုရင်သူအသင်းတော်ဟာပေါလုဆက်လက်ပြီးတော့တွင်တင်နေရသေးပဲဆိုတာကိုကျမတို့မြင်တွေ့ရတယ်။အဲဒါမှကျမတို့ရဲ့တက်တာဟာလည်းအမြဲတမ်းပြန်လည်ပြီးတော့ပြုပြင်ဖို့ရန်အတွက်လိုအပ်တယ်။ပြန်လည်ပြီးတော့ဖျားသခင်ရဲ့နှုတ်ကပတ်တော်အဖြစ်ဖျားသခင်ရဲ့လူတွေရဲ့လမ်းပြပေးခြင်းအဖြစ်အမြဲတမ်းတွင်တင်မှုခံယူဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။အဲ့တော့ကိုရိန္သုအသင်းတော်ကိုကျမတို့ဒီနေ့မှာလေ့လာသွားမှာဖြစ်တယ်။အဲ့တော့ကိုရိန္သုအသင်းတော်ကပေါလုကိုယ်တိုင်တည်ထောင်ခဲ့တဲ့အသင်းတော်ပေါလုရဲ့အသက်တာထဲမှာတော့သူအမှုတော်အစပြုတဲ့အခါမှာဖျားသခင်ကိုရံအဲ့ဒီမြို့ကိုသူ့ကိုခေါ်ဆောင်သွားပြီးတော့အဲ့ဒီမြို့မှာကြီးမားတဲ့အမှုတွေကိုပြုခဲ့တယ်။အဲ့ဒီမြို့မှာအသင်းတော်ကိုပေါ်လာစေခဲ့တယ်။အဲ့ဒီအသင်းတော်ကလူတွေကလည်းတာမန်သူတွေမဟုတ်ဘူးချမ်းသာသောလူတွေလည်းဖြစ်ကြသလိုတစ်ဖက်ကနေလည်းကျမတို့ကြည့်ကြည့်မယ်ဆိုကိုရင်သူဩဝါဒစာအခန်းကြီး1မှာဆိုဘာကြောင့်ပြောထားလဲသူတို့ရဲ့နှုတ်သက်တိရှိခြင်းကြောင့်ပြောတယ်ကိုရင်သူဩဝါဒစာအခန်းကြီး2မှာဆိုရင်ဘာပြောလဲဆိုလို့ရှိရင်သူတို့ရဲ့ဝိညာဉ်စုကျေးစုရှိခြင်းကြောင့်နေပြောတယ်အဲ့တော့ဒီကိုရင်သူပထမဇာန်ကိုကျမတို့ကြည့်မယ်ဆိုရင်ကိုရင်သူအသင်းတော်ကဝိညာဉ်စုကျေးစုတွေနဲ့လည်းပြည့်စုံတဲ့အသင်းတော်ကျွေးဝတဲ့အသင်းတော်နှုတ်သက်တိနဲ့ပြည့်စုံတဲ့အသင်းတော်ဆိုတော့ကျမတို့မြင်တွေ့ရတယ်ပြီးတော့သူတို့စီမှာကောင်းမွန်တဲ့တရားဟောဆရာတွေလည်းကနလာရီဆိုကျမတို့တွေ့မြင်ရတယ်နော်ပေါလုတို့ပေဒရုတို့အာပေါလုတို့စတဲ့သူတွေလေးပဲလာတဲ့နေရာဖြစ်တယ်ပြီးတော့အသင်းသားတွေလည်းအလုံးများပြီးတော့တိုးပွားတဲ့အသင်းတော်လူဒန်းစားအမျိုးမျိုးတက်ရောက်တဲ့အသင်းတော်ဖြစ်တယ်ဆိုတာကိုလေကျမတို့တွေ့မြင်ရတယ်အဲ့တော့ကျမတို့တစ်ဖက်ကနေကြည့်မယ်ဆိုရင်အားသာချက်တွေအများကြီးရှိတဲ့အသင်းတော်တစ်ခုပါအဲ့တဖက်မှာကြည့်မယ်ဆိုရင်တော့လေအဲ့ဒီအသင်းတော်ထဲမှာပြည်တနာတွေအများကြီးရှိပါတယ်။ဒါကြောင့်မို့လို့ပေါလုကဒီကောရိန္သုဩဝါဒစာကိုရေးရတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကြည့်ကြည့်မယ်ဆိုရင်ဓမ္မသစ်မှာခရစ်ဝင်ကျမ်း၄ကျမ်းတမန်တော်ဝိထုကနေလွဲပြီးကျန်တဲ့ကျမ်းစာတွေကဩဝါဒစာဖြစ်တယ်။ဩဝါဒစာဆိုတော့ဘာလဲအသင်းတော်ကိုတမန်တော်တွေကစုံးမထားတဲ့စာဖြစ်တယ်။ပြရိကျမ်းကလွဲလို့ပေါ့နော်အဲ့တော့ဒီဩဝါဒစာတွေကယုံကြည်သူခရိယန်တွေအသက်တာပြင်ဆင်ဖို့ရန်အတွက်လိုအပ်လို့တမန်တော်ကြီးတွေကရေးခဲ့တာဖြစ်ပါတယ်အဲ့တော့ကျမတို့သတိထားဖို့လိုတယ်ဟုတ်တယ်ကျမတို့ကယေရှုရဲ့အသွေးတော်အဖြစ်ဖြောင့်မတ်တော်သူတွေယေရှုခရစ်တော်ရဲ့ရွေးနှုတ်ခြင်းခံရတဲ့အသင်းတော်ဖြစ်တယ်ဒါပေမဲ့တစ်ဖက်ကနေလေကျမတို့ဒီဆက်လက်ပြီးဖခင်ရဲ့ဘုန်းတော်ထင်ရှားဖို့ရန်အတွက်ထိုက်တန်စွာအသက်ရှင်ဖို့ရန်ပြုပြင်ဖို့ရန်လိုအပ်သေးတယ်ဆိုတာကိုလည်းသိဖို့ရန်လိုအပ်တယ်အဲ့တော့ဒါကြောင့်မို့လို့ကျမတို့နော်ဒီကိုရိန္သုဩဝါဒစာထဲမှာပေါလုကကိုရိန္သုအသင်းတော်ကလူတွေပြုပြင်ရမယ့်အချက်တွေကိုပြောထားတယ်သူတို့တွေကယံဖြစ်ပြီးတော့အငင်းပွားနေတဲ့သူတွေဖြစ်တယ်ဇာတိလူကဲ့သို့အချင်းချင်းယံဖြစ်ပြီးတော့သူတို့အခြားနော်လူစီမှာတရားယုံနေမှာညီအကိုချင်းတွေကိုယံတွေးတဲ့လူတွေဖြစ်နေတယ်ဆိုတော့ကျမတို့အန်အော့ဖွေရတွေ့မြင်ရတယ်ပြီးတော့အဲ့ဒီအကျဉ်းတော်တွေမှာအိမ်တော်ကြီးဖောက်ပြန်မှုပြဿနာတွေနော်အိမ်ထောင်ရေးပြဿနာတွေလည်းအများကြီးရှိရယ်ဆိုတော့ကိုတွေ့မြင်ရတယ်သူတို့ဟာပွဲတော်မင်္ဂလာရဲ့အတိတ်ပဲကိုလေကောင်းကောင်းနားမလည်ကြဘူးသူတို့ဟာချမ်းသာတဲ့အသင်းတော်ဖြစ်ပေမဲ့လူထမ်းစားခွဲခြားမှုလည်းအများကြီးရှိနေတဲ့အသင်းတော်ဖြစ်တယ်ပြီးတော့မှားယွင်းတဲ့ဩဝါဒအချို့တွေရဲ့နောက်ဆက်ချင်းကိုခံရတဲ့အသင်းတော်တစ်ခုလေးဖြစ်တယ်ဆိုတာကိုကျမတို့မြင်တွေ့ရတယ်။ဒါကြောင့်မို့လို့ပေါလုကဒီပြဿနာတွေကိုဖြေရှင်းဖို့ရန်အတွက်ဒီပြဿနာတွေကိုဆုံးမဖို့ရန်အတွက်ကောရိန္သုဩဝါဒစာကိုသူရေးခဲ့တယ်ဆိုတာကျမတို့မြင်တွေ့ရတယ်။
Ero Poluwa Pyatana go twei de akha ma myet kwe ma pyu lai. Tin ne ayan mae ayee ji ba de. Chimaru ga Pyatana ri go myin ne akha ma phye shin bo yan twet lo at de. Pyatana ri go twei de akha ma myet kwe pyu tha bi di dai tha lai lo Pyatana ri ga pye le twa ma ma hoh bu, pyan le twa ma ma hoh bu. Ari Pyatana ri go kain twe phye shin bo yan twet lo at de. Polu lo be kain twe phye shin ma. Amen. Ero pyo ba ang ko go win kha nga Pyatana ri go ma chauk bu.Na kain twe phye shin me. Amen. Hallelujah. Aro okay, Korinthu myo so ra ga blu myo myo le. Korinthu myo so ra ga chan da jwe wa re myo phit de. Ari khit kala ma tai ji a myo myo ga la yauk pi do kong twe mu pyu ya de myo ta myo phit par de. Kong twe mu lou lo a kaung song myo phit de twa jaw mo lo tai ji re ya lu re ga la bi ari myo ma a che cha ja de.See boy count any amounts of Lurian Chicha Janabe, no? A little mule, Luria, any mule, Liape, Chicha, a drudge out. Yin Jemu, a yan sone, no lumule, a yan sone, go quem mule, a yan sone, nea. Ero a neama, Bolua, a thin or disauke. A thin or ga, yan swato, Yin Jemuri, a luamujin, canyare. Any mule ga, Luri.Mayom chi duri, luamo geniga, a thin or a tea pian yaula. The gate of thin oga, loga di or luamoama, me loga di, luamo mua, a thin or ego yaula is wagum, yan, tazamu poluga, ariane, patapiro, so mat hara. Rejamaru tadamale, the ritabu lure, jamara loga di or luamoama, loga di a jamarugo, maluamo basine, loga di a jamaro luamo labisoin, dia jamaru kind rebulu apis rago tibo yandralu ade.ပထမဦးဆုံးကောရိန္သုအသင်းတော်ရဲ့ပြဿနာကဘာလဲဆိုရင်ကိုယ်ပြချင်းကောရိန္သုအသင်းတော်ကလူတွေကတယောက်နဲ့တယောက်မတည့်ကြကလောရဲ့အိမ်မှာဖြစ်ပျက်တဲ့အရာကိုလူတယောက်ကပေါလုအေးဖက်မြို့မှာနေတဲ့အခါမှာပြန်ပြောပြတယ်ဒါကိုပေါလုကကြားတဲ့အခါမှာဒီစာကိုရေးလိုက်တယ်အဲ့တော့ကျမတို့ဒီအကြောင်းကိုကောရိန္သုဩဝါဒစာပထမစာအခန်းကြီး1မှာကျမတို့မြင်တွေ့ရတယ်အဲ့တော့နော်ကျမတို့အငယ်30မှာနော်စပြီးကြည့်မယ်ဆိုရင်တွေ့ရတာဖြစ်တယ်သူတို့ကအချင်းချင်းဘာဖြစ်ကြလဲဆိုရန်ဖြစ်ကြခရိယန်နေအချင်းချင်းချစ်ကြတာလည်းရှိသလိုရန်ဖြစ်ကြတာလည်းရှိသလားရှိကြတယ်အဲ့တော့ရန်ဖြစ်ကြရင်ဘာလုပ်ရမလဲကင်တွေ့ရမယ်ဒီတိုင်းလွတ်ထားလို့မရဘူးပေါ်လို့ကဒီတိုင်းမလွတ်ထားဘူးသူတို့ချင်းချင်းအသင်းတော်ထဲမှာယံဖြစ်တာကိုပေါ်လူဒီတိုင်းမလွတ်ထားဘူး။ဘာကြောင့်မလို့ဆိုပေါ်လူသိတယ်။ယံဖြစ်ချင်းကအဆုံးသက်မှာမကောင်းတဲ့အရာတွေကိုသိဆောင်လာမယ်ဆိုတော့ပေါ်လူသိတယ်။အသင်းတော်တွေကွဲသွားနိုင်တယ်။ယုံကြည်သူတွေအချင်းချင်းမစည်းလုံးတော့ယင်။စာရန်ကကြိုက်တယ်လို့ဖြစ်စည်းလို့ရလာတော့မှဖြစ်တယ်။ဒါကိုပေါ်လူသိတဲ့အတွက်ကြောင့်အရေးတကြီးနဲ့သူဟာအသင်းတော်ကိုစာရေးခဲ့တာ။အဲ့တော့ကျမတို့လည်းသတိထားဖို့လိုတယ်။အသင်းတော်ထဲမှာအချင်းချင်းကွဲပြားဖို့ရန်အတွက်အခွင့်အရေးတွေမပေးပါနဲ့အာမင်အဲ့တော့ကောရိန္သုအသင်းတော်ကဝိညာဉ်ရေးကအယံဆန်တယ်ဝိညာဉ်စုကျေးဇူးတွေလည်းအသုံးပြုတယ်အသင်းတော်ဖြစ်တဲ့အတွက်ကြောင့်မို့လို့တို့ရအချင်းချင်းအငင်းပွားမှုတွေမရှိဘူးလို့ထင်ရင်မိတ်ဆွေမှားသွားလိမ့်မယ်အဲ့တော့ကျမတို့ဒီကိုယ့်ရဲ့သွေးခေါ်မှန်ကန်မှုလို့ရတယ်ကျမတို့ရဲ့အတွေးခေါ်မမှန်ကန်ရင်ကျမတို့ရဲ့လုပ်ရက်တွေကလည်းမှန်ကန်နိုင်မှာမဟုတ်တို့ကဘာအတွက်ငင်းခုန်ကြလဲဆိုတော့တို့ရဲ့ပုံကိုရေးရတဘောကြရတဲ့ဆရာတွေနဲ့ပတ်သက်ပြီးတော့ညင်းခုံကြတယ်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုသူတို့ကလူပုတ်ကိုတွေကိုကိုယ်ဝယ်မှုတွေအဲ့ဒီခက်မှာရှိရဲဆိုတာမြင်ရတယ်တယောက်ကပြောတယ်ငါကပိုးလူကိုတဘောကြတယ်တယောက်ကပြောတယ်ငါကအပိုးလူကိုတဘောကြတယ်တယောက်ကပြောတယ်ငါကပေတရုကိုတဘောကြတယ်တယောက်ကပြောတယ်ငါတို့ကယေရှုနောက်လိုက်ပဲဖြစ်တယ်အဲ့တော့ဘာဖြစ်နေကြလဲဆိုသူတို့အချင်းချင်းကွဲပြားနေကြတယ်เนาะအဲ့တော့ဒီလိုမျိုးကွဲပြားမှုတွေဖြစ်တဲ့အရာနဲ့ပတ်သက်ပြီးတော့ပေါ်လူကဆုံးမတဲ့စကားကိုရေးတယ်။မိတ်ဆွေကျမတို့ရဲ့အသက်တာထဲမှာပုံကိုယ်ရီကိုကိုးကွယ်လို့မရဘူးဖြစ်တယ်။ဖျားခင်ခန့်အပ်ထားတဲ့ဆရာတွေဆရာမတွေကျမတို့လေးစားဖို့လိုအပ်တယ်။ပေါ်လူကိုရင်လည်းပြောတယ်ငါခရစ်တော်နောက်လိုက်တဲ့ကိတော့ငါနောက်ကိုလိုက်ပါ။အတနည်းအားဖြင့်ပေါ်လူနောက်ကိုလိုက်ဖို့ရန်အတွက်သူရဲ့တပည့်တွေကိုပေါ်လူပြောခဲ့တယ်။အဲ့တော့ဆရာဆရာမတွေနောက်ကိုလိုက်လို့ရတယ်။သူတို့ကခရစ်တော်နောက်ကိုလိုက်သည် need to အဲ့ဒီအရာတွေကိုသင်ယူပြီးတော့သူတို့နောက်ကိုလိုက်လို့ရတယ်။ဒါပေမဲ့သူတို့ကိုကိုးကွယ်လို့မရဘူးဖြစ်တယ်။ကိုရင်သူမျိုးကလူတွေရဲ့ပြက်တနာကဘာလဲဆိုတော့သူတို့ကဒီဆရာဆရာမတွေအဲ့ဒီလူတွေနောက်ကိုလိုက်ပြီးတော့အခြားသူတွေကိုကြောက်မကောင်းဘူးလို့သူတို့တရားစီရင်နေတာ။
အဲ့ဒီမှာဘာမြင်ရတယ်လဲဆိုရင်လေကျမတို့အငင်းပွားမှုရောက်လာရင်အမြဲတမ်းလူတွေကတရားစီရင်မှုလုပ်တယ်ဘာလို့အငင်းပွားမှုတွေဖြစ်လာလဲဆိုတော့တယောက်တစ်ယောက်တရားစီရင်ခြင်းလို့တယောက်နဲ့တယောက်တရားစီရင်နေလို့အကယ်လို့ဒါကျမတို့ကငါမတရားစီရင်ပိုင်ခွင့်မရှိဘူးဆိုတာကိုသိရင်အငင်းပွားစရာအကြောင်းလည်းမရှိဘူးငါပုံမှန်နဲ့ငါလူကပိုကောင်းတယ်ဆိုတာမျိုးရှိမှာမဟုတ်ဒီခေတ်မှာလေလူတွေကောရိန္သုအသင်းတော်ကလူတွေလိုမျိုးရှိရဲ့နော်ဟိုဆရာကိုပဲငါသဘောကျတာဒီဆရာဆိုလို့ရှိရင်တော့ပိုကောင်းတယ်နော်ငါတို့ကဒီဆရာဆိုတော့သဘောမကျဘူးဆိုတော့ခွဲခြားမှုတွေရှိပြီးတော့အချင်းချင်းရန်ဖြစ်နေတဲ့သူတွေရှိပါတယ်ဟုတ်တယ်တယောက်နဲ့တယောက်ကတော့မတူဘူးကိုယ့်ရဲ့အကြိုက်ဆရာကတော့ရှိမှာပဲဟဟာအချို့ကလည်းဒီလိုပုံစံမျိုးနဲ့တရားဟောတော့ကြိုက်တဲ့သူရှိတယ်အချို့ကလည်းနော်အာရပါရတရားဟောတော့ကြိုက်တယ်အချို့ကလည်းအေးအေးဆေးဆေးစကားပြောတော့ကြိုက်တယ်အကြိုက်ကတော့အမျိုးမျိုးရှိမယ်ဒါပေမဲ့အဲ့ဒီအကြိုက်ကိုလိုက်ရမှာမဟုတ်ဘူးအဲ့ဒီအကြိုက်အတိုင်းခွဲခြားရမှာမဟုတ်ဘူးအဲ့တော့ကျမတို့ကအတင်းမရတဲ့ခွဲခြားပြီးတော့ထားလိုက်ပြီးဆိုရင်တရားတရားစီရင်နေတာပဲကျမတို့မှာတရားစီရင်ပိုင်ခွင့်ဖျားခင်မပေးထားဘူးဖြစ်တယ်အဲ့တော့သူတို့ကနော်အဲ့လိုမျိုးပြဿနာဖြစ်တဲ့အခါမှာပေါလုကသူတို့ကိုဆုံးမတယ်။ဘာပြောလဲဆိုတော့ယေရှုခရစ်တော်ကကွဲပြားသလား။ဝါဒီမိကောကတကယ်စိတ်ဝင်စားစရာဖြစ်တယ်။ပေါလုမေးတယ်မိကောယေရှုကကွဲပြားသလား။သူတို့ကခွဲနေတာလေ။ပေတရုပိုကောင်းတယ်ပေါလုပိုကောင်းတယ်ဟဟလား။တမဲအဲ့ဒီပေါလုထဲမှာရှိတာကယေရှုပဲ။ပေတရုထဲမှာရှိတာကလည်းယေရှုပဲ။တမေသူတို့ခွဲနေတာဆိုတဘောယေရှုကကွဲနေတယ်လို့ပဲပေါလုတည်းမှာရှိရယေရှုကပိုကောင်းပြီးတော့ပေတရုတည်းမှာရှိနေယေရှုကသိမ့်မကောင်းတာမှမဟုတ်တာအဲ့တော့သူတို့ကဘာလုပ်နေလဲခွဲနေတာယေရှုကကွဲပြသလားယေရှုကတော့မကွဲပြဘူးဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ဒီလိုက်ခွဲပြီးတော့ယံမဖြစ်ပါနဲ့အဲ့တော့ကျွန်မပြောပါတယ်ဖခင်ခင်ရဲ့အလိုတော်ကကျွန်တော်တို့စီလုံးမှုရန်တော့ဖြစ်တယ်အာမင်အဲ့တော့ကွဲပြားခြင်းဟာကြီးမားတဲ့ပြဿနာကိုယူဆောင်တတ်တယ်ဆိုရရပေါ်လို့ကတိတဲ့အတွက်မေးတယ်ဒီမေးကမေယေရှုခရစ်တော်ကကွဲပြားသလားနောက်ပြီးသူဆက်ပြီးတော့ဆုံးမတယ်ဘာပြောလဲဆိုရင်ပေါ်လို့ကအပင်ဆိုင်တဲ့လူဖြစ်မယ်အာပေါ်လို့ကရေလောင်းတဲ့သူဖြစ်မယ်ငါတို့အားလုံးကမင်းတို့ကိုတီဆောက်ပေးတယ်ဒါပေမဲ့လေကြီးထွားစေတဲ့သူကဖခင်သခင်ပဲဖခင်သခင်ရဲ့အစေခံတွေကဖခင်သခင်ကြောင့်မို့လို့သင်တို့အပေါ်မှာဒီအမှုတွေကိုပြုနေတာဖြစ်တယ်အဲဒီအရာအပေါ်မှာကျမတို့ကနားလည်ဖို့လိုအပ်တယ်ကျမတို့ရဲ့လူတွေအပေါ်မှာဆွဲလန်းပြီးတော့ဒါငါတို့အပေါ်မှာသူတို့လုတ်ပေးနိုင်တာလို့ပဲမြင်သွားရင်ပြဿနာရှိတယ်ကျမမိတ်ဆွေနဲ့ပတ်သက်ပြီးတော့ဆူတောင်းပေးတယ်တမင်မိတ်ဆွေအဲ့ဒီဆူတောင်းတွေကိုပြည့်စုံစေတာကျမမဟုတ်ဘူးဖခင်ခင်ပဲဖြစ်တယ်ဖခင်ကမိတ်ဆွေကိုဒီဆူတောင်းချက်တွေကိုပြည့်စုံစေရ။ဘာကြောင့်မလို့ကျမဒီလိုပြောနေရသလဲဆိုတော့လူအချို့တွေကကိုယ်ပိုင်ဆူတောင်းမှုမရှိတော့ဘူး။ကိုယ်ပိုင်စံစာဖတ်မှုမရှိတော့ဘူး။ဆရာဆရာမတွေဆူတောင်းမှုကိုပဲခံယူတယ်။ဆရာဆရာမတွေတရားဟောချက်ကိုပဲခံယူပြီးတော့ကိုယ်တိုင်ကကြတော့ဖရာသခင်နဲ့ချိတ်ဆက်မလို့ဖရာသခင်စီကနေသားလေးမိတ်ဆွေရဲ့ကောင်းကြီးမင်္ဂလာကလာနိုင်တာဖြစ်တယ်။မိတ်ဆွေရဲ့လွတ်မြောက်ခြင်းကဖရာသခင်စီကပဲလာတယ်။မိတ်ဆွေတိုးတက်ခြင်းကဖရာသခင်စီကပဲလာ။ဒါကြောင့်မို့မိတ်ဆွေကိုယ်တိုင်လေးဖရာသခင်နဲ့ချိတ်ဆက်ရှိဖို့ရန်အတွက်လိုအပ်တယ်။ဖယားတဲ့မိတ်ဆွေကိုပြင်ဆင်ပေးထားတဲ့ခေါင်းဆောင်တွေသင်းအုပ်ဆရာတွေတန်ဖိုးထားပါလေးစားပါဒါပေမဲ့သူတို့နဲ့ပတ်သက်ပြီးတော့အခြားလူနဲ့ယံမဖြစ်ဖို့ယံအတွက်ဖယားသခင်အလိုရှိတာဖြစ်တယ်ဟုတ်တယ်ခုနကကျွန်မပြောတယ်လို့ပဲတယောက်နဲ့တယောက်တော့အကြိုက်မတူအချို့ဆရာတွေကနော်အာရပါရတရားဟောရတဲ့ကိုပူကြိုက်တယ်အချို့ဆရာတွေအေးဆေးဆေးတရားဟောတာကိုကိုကပူကြိုက်ဒါတော့ကိုယ်အကြိုက်ဖြစ်တယ်ဒါပေမဲ့ဖယားသခင်ရဲ့အကြိုက်ကတော့ကျမတို့စီလုံးညီညွတ်ဖို့ရန်အတွက်ဥပမာအသင်းတော်တစ်ခုမှာအချို့တွေရန်ဖြစ်ကြတယ်ဘာအတွက်ရန်ဖြစ်လဲအသင်းတော်ကလကအယောင်နဲ့ပတ်သက်ပြီးရန်ဖြစ်တယ်တဖွဲ့ကကြတော့အနီအောင်တက်ချင်တယ်တဖွဲ့ကကြတော့အဖြူအောင်တက်ချင်တယ်တဖွဲ့ကကြတော့အဝါယောင်တက်ချင်တယ်အဝါယောင်တက်တဲ့ဖွဲ့ကဒါကောင်းငင်နိုင်ငံကိုပုံဆောင်တာတဲ့နော်အနီအောင်တက်ချင်တဲ့ဖွဲ့ကဒါယေရှုရဲ့အသွေးတော်ကိုပုံဆောင်တဖွဲ့ကလည်းအဖြူအောင်တက်ချင်တဲ့ဖွဲ့ကဒါဖြောက်မှတ်ခြင်းကိုပုံဆောင်တာအလုံးကကိုယ့်ရဲ့ခံယူချက်နဲ့ကိုယ့်ရဲ့ကြိုက်တဲ့အယောင်နဲ့ရှိကြဒါပေမဲ့အဲ့ဒီအချိန်မှာယေရှုကြိုက်တဲ့အယောင်ကဘာလဲအချို့ကလည်းပြောမယ်ယေရှုကအနီအောင်ပဲကြိုက်လောက်မှာမဟုတ်ပါဘူးယေရှုကတော့လိုချင်တာကျမတို့အားလုံးစီးလုံးညီညွတ်ပြီးတော့မကွဲပြားပဲနဲ့တရားကိုယွေးနိုင်မှုဖြစ်တယ်အာမင်ဟာလေလုယအဲ့တော့ကျမတို့ဒီအချင်းချင်းမကွဲပြားပဲနဲ့ဟုတ်တယ်ကျမတို့တယောက်နဲ့တယောက်မတူကြဘူးဖခင်ကျမတို့မတူအောင်ဖန်ဆင်းထားတယ်ဒါပေမဲ့တယောက်နဲ့တယောက်
ခွဲခြားစရာမလိုဘူးဖြစ်တယ်။တယောက်နဲ့တယောက်အမုန်းပွားစရာမလိုအာမင်အဲ့တော့အကယ်လို့မရမိတ်ဆွေရဲ့အသက်တာမှာအချင်းချင်းနဲ့ပတ်သက်ပြီးရန်ဖြစ်နေတဲ့အငင်းပွားနေတဲ့ຢာတွေရှိရဆိုရင်ဒီဖျားသခင်ကဒီကောရင်သူဩဝါဒစာနဲ့စကားပြောနေတယ်။အင်းအငင်းမပွားနဲ့ဘေးအရာနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်အငင်းမပွားနဲ့။ဘာကြောင့်လဲဆိုလို့ရှင်အငင်းပွားတဲ့သူတွေကကလေးပဲရှိသေးတယ်။ဒါကြောင့်ပေါလုကပြောတယ်နော်တကောခန်းကြီး၃မှာညီကိုတို့အထက်ကငါသည်ဝိညာဉ်လူတို့အားဟောပြောတဲ့ကဲ့သို့သင်တို့အားဟောပြောရသောအခွင့်မရှိပဲဇာတိပဂတိလူတို့အား၎င်းခရစ်တော်၌သူငယ်တို့အား၎င်းဟောပြောတဲ့ကဲ့သို့ပြောရ၏ယခုတိုင်အောင်သင်တို့သည်ခဲပွေစားပွေကိုမကြေနိုင်သောကြောင့်ငါမကြွေးရ။နို့ကိုသာတတ်ရ၏ယခုပင်လည်းသင်တို့သည်မကြေနိုင်သေးယခုပင်လည်းဇာတိပဂတိလူဖြစ်ကြသေး၏ဂုံပြိုင်ခြင်းရန်တွေ့ခြင်းအချင်းချင်းကွဲပြားခြင်းရှိသည်ဖြစ်၍သင်တို့သည်ဇာတိပဂတိလူဖြစ်ကြသည်မဟုတ်လော။လောကီထုံးစံအတိုင်းကျင့်ဆောင်ကြသည်မဟုတ်လော။တယောက်ကလည်းငါသည်ပေါလုတပည့်ဖြစ်၏ဟု၍၎င်းတယောက်ကလည်းငါသည်အာပေါလုတပည့်ဖြစ်၏ဟု၍၎င်းအတီးတီးပြောကြလင်ဇာတိပဂတိလူဖြစ်ကြသည်မဟုတ်လော။ဒီမှာဗာမြန်တလေဆိုရင်ယံဖြစ်တဲ့ဟာကကလေးတွေရဲ့အလုတ်ဖြစ်တဲ့ဇာတိလူတွေရဲ့အလုတ်ဖြစ်တယ်။အတင်ဟာဘလောက်ပဲဝိညာဉ်စုကျေးစုတွေရှိရှိတင်ဟာဘလောက်ပဲခရိယံဖြစ်တာကြာကြာစုဘလောက်ပဲတောင်းနိုင်သည်ဖြစ်ပါစေတင်ဟာယံဖြစ်နေသေးတယ်ဆိုရင်တော့ဇာတိလူပဲရှိနေသေးတယ်အဲ့တော့ခွဲခြားခြင်းတွေဟာကျမတို့ရဲ့အတ္တတာနဲ့ကျမတို့ရဲ့အသင်းတော်ထဲမှာနေရာမယူပါစေနဲ့ယုံရင်ဆန်ခတ်ဖြစ်ခြင်းတွေအခွင့်မပေးနဲ့ကျမတို့ခွဲပြားခြင်းတွေနော်ဒီလိုမျိုးခွဲခြားခြင်းတွေနေရာယူလာလို့ရှိရင်ဘာတွေဖြစ်လာလဲနံပါတ်၁ခရစ်တော်ရဲ့အသင်းတော်ယုံရင်ဆန်ခတ်ဖြစ်လာတယ်တယောက်နဲ့တယောက်မတည့်တဲ့အရာတွေဖြစ်လာတယ်တယောက်နဲ့တယောက်မျက်နှာချင်းမဆိုင်နိုင်တဲ့အရာတွေဖြစ်လာတယ်ဒုတိယအနေနဲ့ဘာကိုနေရာယူလာစီလေးဆိုမနာလိုခြင်းဆိုတဲ့စိတ်ဒီစိတ်ကအနေသိပ်များပြီးအစိတ်ပြင်းတဲ့စိတ်ဖြစ်တယ်မနာလိုခြင်းဆိုတဲ့စိတ်ကနေရာယူလာတယ်မနာလိုခြင်းဖြစ်လာတဲ့အခါလူတွေကဘာလုပ်လဲသိလားဖယောင်းမခိုင်းတာတွေလုပ်တော့တာအဲ့ဒါအရင်အနေများတယ်တတိယအနေနဲ့မာနကြီးလာတယ်ငါတုထက်ပိုကောင်းတယ်ဆိုတာမျိုးကိုရင်သူမျိုးကလူတွေကအဲ့လိုဖြစ်လာတာသူတို့ကလေတကယ်တမ်းတော့သူတို့ဆရာဘလောက်တော်ကြောင်သူတို့ပြောချင်တာမဟုတ်ပိုးလူဘလောက်တော်တယ်လို့သူတို့ကပြောချင်တာမဟုတ်အဓိကကသူတို့ဘလောက်ကောင်းကြောင်ဟောသူတို့ကပြချင်တာအဲ့တနည်းအားဖြင့်ပြောမယ်ဆိုရင်ကိုယ့်ကိုမာနကြီးနေတာနော်ကိုယ့်ကိုငါဘသူဆိုတာမျိုးပြချင်တာဒီနေ့ပြောပြပြစေကျမတို့ဒီဒီဆရာတယောက်နောက်ကိုလိုက်တဲ့အတွက်ကိုယ့်ကိုယ်ကိုမာနကြီးဖို့ရမဟုတ်ပါဘူး။ဖျားခင်ဒီဆရာဆရာမကိုဘိတ်သိမ့်တယ်။ကောင်းတယ်။ဂျေဇုတော်ချီးမွမ်းတယ်။ဒါပေမဲ့အဲ့ဒါမာနကြီးဖို့မဟုတ်ဘူးဖြစ်တယ်။အဲ့ဒီအရာကဖျားသခင်ထံကနေလာတဲ့ဂျေဇုတော်တသက်ပဲ။အာမင်။အဲ့ဂျေဇုတော်ကိုမာနကြီးလို့မရဘူး။ဒီဆရာဆရာမကိုဖျားအသုံးပြုတာဒီလေဂျေဇုတော်ပဲ။သူတို့ထံကနေလာတဲ့ကောင်းကြီးမင်္ဂလာသင်ခံစားရဒီလေဂျေဇုတော်ပဲ။ဒါကမာနကြီးဖို့မဟုတ်ဘူး။ရှင်ပြိုင်ဖို့ရန်အတွက်လေမဟုတ်ဘူးအဲ့တော့အကယ်လို့အဲ့ဒီခွဲခြားခြင်းတွေနေရာယူလိုက်ရင်ဘာဖြစ်လာမလဲနံပါတ်၄အနေနဲ့ဂယုနာမရှိတော့လူတွေကတယောက်နဲ့တယောက်မညာတာတော့ဖေ့ကြတယ်တယောက်နဲ့တယောက်တယောက်ပေါ်တယောက်တနင်းကြတယ်အဲ့ဒါဘာရဲ့ရလက်တွေလဲဆိုတော့ခွဲခြားခြင်းရဲ့ရလက်တွေဖြစ်တယ်နောက်တစ်ခုကတော့တရားစီရင်လာတယ်တကယ်တော့ကျမတို့တရားစီရင်ပိုင်ခွင့်ဖရားခင်မပေးထားပါဘူးကိုကကိုပေးထားတာလားကိုကကိုတရားစီရင်နေကြတာစီရင်မဲ့သူကဖရားသခင်ပဲဖြစ်တယ်အာမင်အဲ့တော့ကျမတို့သတိထားပါနံပါတ်၁ကွဲပြားခြင်းကိုနေရာမပေးနဲ့ကျမတို့ရဲ့အသင်းတော်ထဲမှာကျမတို့ရဲ့အသက်တာထဲမှာမကွဲပြားဖို့ရန်အတွက်အမြဲတမ်းဂယုတဆိုင်နဲ့အသက်ရှင်ပါအကယ်လို့ကိုရဲ့အသက်တာဟာကွဲပြားဖို့ရန်အတွက်အချိန်လေးကြီးကိန်းဆိုင်လာခဲ့တယ်ဆိုရင်ကောရိန္သုဩဝါဒစာပထမဆုံးပြန်ဖတ်ပါမိတ်ဆွေဖျားခင်စကားပြောနေတာဖြစ်တယ်အာမင်ဒုတိယကောရိန္သုအသင်းတော်ကလူတွေကဘာဖြစ်လဲသူတို့ကမတရားသောမေထုံအပြစ်မှာကြဆင်းနေသူတွေဖြစ်တယ်ဟွာအန်အိုးစရာကြီးနော်သူတို့အသင်းတော်ကတကယ်ကြွေဝတဲ့အသင်းတော်ဝိညာဉ်စုကျေးဇူးတွေနဲ့အလုံးလုံးတွေအသင်းတော်ဖြစ်ပေမဲ့လေမတရားသောမေထုံမှာကြဆင်းနေဆိုတော့ကျွန်တော်တို့မြင်ရတယ်ပေါလုတိဆောက်ခဲ့တဲ့အသင်းတော်ဒါနော်ကြီးဖြစ်ပေမဲ့လေဒီပြဿနာတွေ ਨੇ မကင်းဘူးဆိုတာတွေ့မြင်ရတယ်။ကျမတို့ပဝင်းကျင်မှာလေဒါတွေကိုမြင်တွေ့နေရတာမထူးဆန်းမှုဖြစ်တယ်။ဒီလိုပြောလို့လက်ခံရမယ်လို့ကျမအနေနဲ့ပြောချင်တာမဟုတ်ဘူး။ဒီအရာတွေ ਨੇ ပြဿနာကနေရာတိုင်းမှာရှိနေတယ်။အဲ့ဒါကို
Poluga, kind to a patient. Dilowe tomorrow delay. Deep yet an arik, kind to a patient mulure. Celebiro did I near you boy andra? Mahobo. Near you boy andra, near pelo meow. Ame, recording to a tenoye. Did an abale. Throw a muga, kuna blechama pure, a losing gar and mu pite, see why muro pite dra. Yinjem wale, a mu mushi. Go away, mwale, a mu mushi, am a nepia the bashi, a nepiaga. Di matiado me tone, but the beetle. Ni nure nepia pite. Throw puzo yin down ma. Di matiado me tone, but the puzo the cari u puzo yar. No, the daha, a yame, and on ni nure nepia pite. အဲ့တော့သူ့ရဲ့ဌာနေချုပ်ဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒီမြို့ကလူတွေကလည်းဒီအပြစ်ထဲမှာကြဆင်းလေးရှိအဲ့တတိထားပါကိုယ်ဝယ်မှုမာယွန်းနဲ့နေရာမှာသွေးဆောင်မှုကလည်းပို့ပြီးတော့များတယ်သွေးဆောင်မှုကလည်းမာယွန်းတတ်တယ်အဲ့တော့အဲ့ဒီမြို့မှာရှိနေတဲ့ယုံကြည်သူတွေကအဲ့ဒီခါချာကိုအသင်းတော်တွေကိုယူလာအသင်းတော်တွေကိုယူလာတယ်ဆိုတာဘာလဲဆိုတော့သူတို့ကယုံကြည်သူဖြစ်နေလျက်နဲ့ပင
ရဲ့မိမเนาะ three steps mother ပေါ့เนาะသူတို့ရဲ့မိထွေးနေပြန်ပြီးတော့ပေါင်းဖို့ကြတယ်ဆိုတာကိုကျမတို့တွေ့မြင်ရတယ်တစ်ကောခင်းကြီးငါငယ်တစ်နှစ်မှာကျမတို့မြင်ရတယ်မတရားသောမိထုံတာမညတာမဟုတ်အဘိုက်မယားကိုတင်းယူခြင်းဒီဟူသောသာသနာပလူတို့တွေမကြားရသောမိထုံ၌မိဝဲသောသူတို့သည်တင်းတို့တွင်ရှိချောင်းကိုအနှက်အပြားကြောစိုးကြ၏ထို့သောသောပြုသောသူတို့ကိုတင်းတို့အထင်းမှနှင်ထုတ်မည်အကြောင်းစိတ်မသာညှိတွားခြင်းကိုမပြုမာနထောင်လွှားလျက်နေကြ၏အဲ့တော့သူတို့ကမတရားသောမိထုံထဲမှာကြဆင်းတယ်ကြဆင်းယုံတာမကဘူးအဲ့ဒီအမှားကိုအမှားလို့မမြင်ဘူးဒီမှာလည်းပြောရနော်စိတ်မသာညှိတွားခြင်းကိုမပြုဘူးတဲ့မှားတဲ့အမှားကိုမမြင်မဲနဲ့မာနထောင်လွှားလျက်နေတယ်အဲ့တော့မတရားဆုံးမိထုံဟာအပြစ်ဖြစ်တယ်။လောကကြီးကဘလောက်ပဲဒါကိုလက်ခံလက်ခံလက်မထက်ခင်တူနေတဲ့လူတိုင်းနေနေကြတာပဲဘာမှဖြစ်ပါဘူး။အိမ်တော်ရှိပေမဲ့နောက်အိမ်တော်ထပ်ပြုတာဘာမှမဖြစ်ပါဘူးဆိုတဲ့အရာတွေ။ဒါတွေကလောကကြီးကတော့ okay လို့ပြောနေပေမဲ့ကျမတို့ဘုရားသခင်သားသမီးတွေကဒါလက်ခံလို့မရဘူးဖြစ်တယ်။ကိုယ့်ရဲ့အထဲထဲမှာဒါအပြစ်ဆိုတဲ့အရာကိုသိပြီးတော့စိတ်မသွားညီးတွားရမယ်အကဲလို့ကိုအမားလောက်ထားတယ်ဆိုရင်စိတ်မသာညီးတွားရမယ်အကဲလို့လူမျိုးတက်တာမရှိဘူးဆိုရင်တော့ကိုမာနထောင်လွှားနေတာဖြစ်တယ်အဲ့တော့ပိုးလူကပထမဦးဆုံးသူတို့ရဲ့အတွေးခေါ်အမားနဲ့ပတ်သက်ပြီးဆုံးမတယ်ခုနကတော့ဗာလဲခွေချားတဲ့အတွေးခေါ်ကိုရဲ့အလိုဆန္ဒကိုဦးစားပေးတဲ့အတွေးခေါ်ပိုးလူဆုံးမတယ်ဒုတိယတစ်ခုကတော့ပိုးလူဘာအတွက်ဆုံးမလဲသူတို့ရဲ့ကိုကျင့်တရားနဲ့ပတ်သက်ပြီးဆုံးမတယ်အဲ့တော့အတွေးခေါ်မှားရင်ကိုချင်းတရားကလည်းမှားလာတော့မှာကိုဟိုစရာဒီစရာခွဲပြီးတော့ဟလာကိုကြိုက်တယ်လို့ကိုခံယူချက်တွေနဲ့သွားနေတယ်ဆိုရင်ဖခင်ရဲ့ခံယူချက်တိုင်းမဟုတ်ဘူးကိုရဲ့ခံယူချက်နဲ့ကိုသွားနေတယ်ဆိုရင်ကိုချင်းတရားဆိုရဲ action feel thoughts life တဲ့အတွေးခေါ်အတ္တတာကမကောင်းမှုမမှန်ဘူးဆိုရင်သင် actionသင်လက်တွေ့အတ္တတာကလည်းမှန်ကန်ဖို့ရန်အတွက်မဖြစ်နိုင်။အသင်အတွေးခေါ်အတ္တတာမှန်ကန်မှကောင်းမွန်မှပဲသင်ရဲ့ action အတ္တတာလက်တွေ့အတ္တတာကောင်းမွန်နိုင်မှဖြစ်တယ်။အဲသူတို့ကမာယွန်းနဲ့အရာတွေကိုလုပ်တယ်။သူတို့ကြည့်မယ်နော်ဆရာတွေကိုကြတော့သူတို့အကောင်းဆုံးဆရာတွေကိုသူတို့ရွေးကျင်တယ်။ဒါပေမဲ့လက်တွေ့အတ္တတာမှာသူတို့အသက်ရှင်တာကြတော့ကောင်းကောင်းတတ်မရှင်။ညီကောင်မတို့သင်ဘုသူ့ရဲ့တရားဟောချက်ကိုနားထောင်နေလဲဆိုတာတက်သင်အဲ့ဒီနားထောင်ထားတဲ့အရာလက်တွေ့လုပ်လားဆိုတာကအရေးကြီးပါတယ်သင်ဆရာမဆရာရဲ့တရားဟောချက်ကိုနားထောင်နေပြီးအသက်ရှင်တာကြိုက်တယ်လို့အသက်ရှင်နေလို့မရဘူးအာမင်အဲ့တော့ဒီမျိုးယုံကြည်သူတွေကဘလို့ခံယူချက်ရှိတယ်လဲဆိုတော့သူတို့ကလေငါတို့ကတဲ့ကယ်တင်ခြင်းကြောင့်တဲ့နော်ယေရှုခရစ်တော်ရဲ့အသွေးတော်နဲ့ကယ်တင်ခြင်းကြောင့်လွတ်မြောက်ခြင်းခွင့်ကိုရတော်သူတွေဖြစ်တယ်။အဲ့တော့ငါတို့ကဘေးလို့ပြစ်ကိုပဲလုံးလုံးငါတို့ငရေမတော်ရတော့ဓာတ်မှန်နေဒါလွတ်မြောက်ခြင်းခရစ်တော်ပေးတဲ့လွတ်မြောက်ခြင်းဒါပေမဲ့အဲ့ဒီလွတ်မြောက်ခြင်းကိုသူတို့ကဘာလုပ်လဲအလွဲသုံးစားလုပ်လိုက်တယ်အဲ့ဒီတော့ငါတို့ကြိုက်တယ်လို့နေလို့ရပြီပြည်တစားအိမ်တော်လည်းဘာမှမဖြစ်တော့ဘူးဆိုပြီးတော့သူတို့ကသတ်မှတ်ထားတာဒါကြောင့်မလို့ပေါ်လို့ကသူတို့ပြောရတယ်တိကောခန်းကြီး6အငယ်7မှာ
Nadi, a bit matin belia, cut they no amu yago punai, man zero. Cut they no amu yago putin di maho. A bit matin belia, cut they no amu yago punai, man zero. A bay amu yan, nemia, nadi, jumakan. Ame, ro, throw a luchin or at the bob out bar. Tame me, don't what bet the bob out did it. Crypto got luchin paid a luchin alobu mahobu. Crypto got luchin paid a thing or not cut jum a pitobu and rapida. Or them sipian beer di mediano made on a bema, bemi throw a chassin, they did it, a day beg a palace or throw a simmany lumia chunale, the bob amu, machi did a. Repair the king, throw a beauty. ကတိန်တော့အမှုရတော့ကိုပြုတ်လို့ရတာမှန်ပေမဲ့ပြုတ်တင်တာမဟုတ်ဘူးအာမင်အဲ့တော့ယေရှုခရစ်တော်ကအပြစ်သေးကနေကျမတို့ကိုလွတ်မြောက်စေတာအပြစ်ရဲ့ကျွံ့နောက်တစ်ခေါက်ပြန်မဖြစ်စေဖို့ရန်အတွက်အဲ့တော့နောက်တစ်ခါပြန်ပြီးတော့အပြစ်ရဲ့ကျွံ့ပြန်မခံပါနဲ့ခရစ်တော်ရဲ့ကားတိုင်းတော်ကိုတန်ဖိုးထားပါခရစ်တော်ရဲ့ကားတိုင်းတော်ကိုမထီမဲ့မြင်မပြုတ်မိဖို့သိကိုအရေးကြီးပါတယ်အထူးသ
When you know pay I chain would they need her? Below below, dear as I let her, hello yamale. Goring the mualuria, chance are through theatre. Through a cocanaga. Critter chain would is a through theatre. That's a mulule. At the low in the bam, a pibabu, critter on a rutema, a machine near base, bro. Through a loudy say charm, shida. I'm pure a polua. Critter minu tame machine is a below pillow. Beard as I in dualu yamale. Critter beard as I in dodging me, Lurajma Matim. Error to go can you chang a sangama razambere, then go cana the critoi inga pizang umatija the law, though pile critoi inga go juve, pierzai inga pisse tatalo, mapisse a polo a shinle a popiare. Jamaro be low dine low dima. Crito pia, jamarone a two barney. Crito pia, any amu yarico, yun share, swaku, nia mani go mound maro. Nanjang polu apa pure? Tiga kanyi ngah angin kos koma. Tino di matiya do metonai miwe do dulu ni mampang pomi jang atta awara sana ngah ye tha kebi. Balau ya mle. Di lomyo amuri ko julo ne dulu ni mampang pone. Tane awa sab pure. Di lomga mampang ne lo pure kamale. Balu mampang ya bulu pure chenale. Lokare ni tino cuta bunga pure am hopu. Hai me ni akod he maro. Throw a talumia. Then he have been bow piochinalis or ye cocado jinni ne durigaro. Matiado made home name, my chasin ne dure, chillumiao. Then ain't in a jangaro. Matiado made home. Tema chasin ne dupin lepime, then I'll teach him atima. The met the ain't young yellow yaram, you mamma hoda. Allah, a little light ain't young mezzo nizia in Michido Pitome. Dabby me. Ni a coquet do suraga, co yin ni a pocoriaro. Alamu alone to pillumia. A kelo a pitigo, that is she juloney to repeat it swing, tomorrow coranga ailurine, pound po jingane, tatuabu lure. Through mono mohobu, di a pit de tengu kusa lama, soying yare at raja. Polo dao piojana pite, and the mutima pure, and eh, satema. Cocaining and set my yakumuga, ni a cohu coho do the material meat on me waiting, lower julunjin, you do a coquetin, say ye gay yachin, they ye say ye ne moye chin at night tell Lulu Jemma Savi, Todo do mugo budo durine, mabam poya dinamka, Todurone and to Sadochin and Mugumia, Mabuya hunga ye tavi pinya e. Ni a cohu coho do the yard. A jinizo nepea dure. Garo. Delumio allowed you lonely, they do. Pillow, mayabu. Shauma. Moye. Eddie a pity at the tema. Shaula lime. Corin do a tenoria luria alupillara. Through locarima to abi locae a chiniga through take gusalare. Through ye jetty chattiga, mamma cano pilla. A chinja a tenoriga lurigale. Then let me gusa toare di a china. Di ayau lakang miao. Mati ayau metonai miwe de tu de. Ne, pang polu miao. Ero, piyad ke ha, tan shen no winyan no ye.
chain wood de nia ga jmaru ye ko khanna phit de atwa ja di ko khanna tan shin swa tha bo yan atwa lo at de ko ye ko khanna wo ko ma pai bu so ra wo thabaw paw bu lo at de amen prathama u song tri pyatana ga ro kwe pya chin dutiya pyatana ga ro ma tia thaw me thong nai cha sin chin phit de tatiya pyatana ga ro korin tu myo wa lu ri ya yutu shi ma shi ye asa ri ko သူကစားတယ်အဲ့တော့ YouTube ရှိမှပူဇော်တဲ့အစာဆိုတာကသူတို့နော်ကျမတို့ကြည့်ကြည့်ပြမယ်ဆိုရင်တမိုင်းမှာဆိုရင်သူတို့ YouTube ရှိမှအလုပ်လုပ်တဲ့ Yip Bro Hate တွေရှိတယ်နော်အဲ့တော့သူတို့တွေကဘာကိုရလဲဆိုလို့ရှိရင်လူတွေလာပြီး Yip ပူဇော်တဲ့အသားတွေကိုသူတို့ကရတယ်သူတို့အသားကိုပူဇော်ပြီးရင်လူတွေကိုပြန်ကျွေးရင်ကျွေးမကျွေးဘူးဆိုရင် Yip Bro Hate ကအဲ့ဒါကိုပြန်ပြီးတော့သူမစားကြမှုဆိုရောင်းစားတယ်သူကပြန်ပြီးတော့ဈေးထဲမှာပြန်ရောင်းတယ်အဲဈေးထဲကလူတွေရောင်းတဲ့အခါမှာခရစ်ယာန်တွေကမသိဘူးเนาะအချို့ဟာကရစ်ပူဇော်ထားတဲ့ဟာလားရစ်မပူဇော်ထားတဲ့ဟာလားမသိမသိဘဲနဲ့ချွတ်လဲစားမိရတဲ့သူရှိအချို့ကြတော့တဲ့အဲ့ဒီမှာတိတိနဲ့စားတဲ့သူရှိရယ်ဘာကြောင့်လဲဆိုလို့ရှိရင်သူတို့ကငါတို့ကယေရှုခရစ်တော်အားဖြင့်ကယ်တင်ခြင်းရတာဖျားတကယ်ဖျားတကားတို့ရဲ့ဖျားဖြစ်တယ်အဲ့တို့ကြောင့်အခြားယုတ်ထုတွေအခြားသောဖျားတွေကဖျားမဟုတ်တဲ့အတွက်ကြောင့်သူတို့ရဲ့ရှင်းမောက်မှာရစ်ပူဇော်ထားတဲ့အရာကိုစားတာဘာမှမဖြစ်ပါဘူးသူတို့ကဖျားမှမဟုတ်တာဘာမှလည်းအသက်မရှိတဲ့အတွက်သူတို့ရှင်းမှာချထားတဲ့အရာကိုစားမိတာဘာမှမဖြစ်ပါဘူးဆိုပြီးတော့အချို့သောယုံကြည်သူတွေကအဲ့လိုခံယူတယ်တစ်ဖက်ကနေကြည့်မယ်ဆိုရင်တော့လေဟုတ်ပါတယ်ယေရှုကသာလင်စစ်မှန်တဲ့ဖျားဖြစ်တယ်ဒါပေမဲ့သူတို့ယုတ်တုရှေ့မှာရှိတဲ့ပူဇော်ထားတဲ့အစာကိုသူတို့စားတဲ့အခါမှာဘာဖြစ်လဲဆိုတော့အဲ့ဒီမြို့ကအခြားသောယုံကြည်သူအသက်တွေအခုမှဖျားကိုတိခါစားလူတွေကမျက်စိလဲကုန်ဟာအဲဆိုရင်ယုတ်တုရှေ့ရအရာကိုစားလို့ရလားဘာလို့သူတို့ကယုတ်တုရှေ့ရအရာကိုစားသလဲဆိုရင်လေအဲ့ဒီခေတ်မှာဒီယုတ်ထုကိုကိုးကွယ်တဲ့သူတွေကစားကြတာသူတို့ကကြမ်းမာဖို့ရန်အတွက်စားတယ်ဒါသူတို့လက်ကောင်းနေလို့ခံယူပြီးတော့ဒီရုပ်ထုကိုးကွယ်တဲ့လူတွေကစားကြတယ်ဒါပေမဲ့တစ်ဖက်ကယုံကြည်သူတွေကကြတော့ဘာကြောင့်စားလဲဆိုတော့အယုံကြည်မရှိလို့စားတာဟုတ်တယ်သူတို့ရဲ့ဖခင်ကတော့တင့်ကိုလာပြီးတိုက်ခိုက်မှာမဟုတ်ပါဘူးအသက်ရှင်နေဖခင်တော့မဟုတ်ပါဘူးဒါပေမဲ့လေမစားသင့်ဘူးလို့ပေါ်လူကပြောတယ်ဘာကြောင့်လဲဆိုတော့အဲ့လိုမျိုးစားခြင်းအပြင်ယုံကြည်သူအစ်စ်တွေကိုယ့်ရဲ့ညီအကိုတွေကလဲကျစရာအကြောင်းဖြစ်လာနိုင်တယ်။အဲ့ဒီရောက်ကိုကျမတို့မြင်ရတယ်နော်။တစ်ကိုခန်းကြီးရှစ်အငယ်ခွန်မှာတိုးတော်လေလူတိုင်းထုံညံကိုမရအချို့သောသူတို့ဒီယခုတိုင်အောင်ရုတ်ထုရှင်း၌ပူဇော်သောရစ်ကောင်ကိုစားသောရုတ်ထုကိုထောက်၍ထောက်သောစိတ်နှင့်စားကြသည်ဖြစ်၍သူတို့၌ကိုကိုကိုတိသောစိတ်သည်အားနေသောကြောင့်ညဉ်ညူးခြင်းသို့ရောက်တဲ့အဲ့တော့အိုဒမစိတ်ညညူပြီးတော့ဖျားသခင်ရှင်းမောင်းမှာမှိုင်းစရာအကြောင်းဖြစ်လာတယ်ယုံကြည်သူအစ်စ်တွေကအော်ငါဒါစားလို့ရှင်ငါကြမ်းပါမယ်ဒီဒါစားရင်ငါလက်ကောင်းမယ်ဆိုပြီးတော့ပြန်ဖြစ်သွားစရာအကြောင်းဖြစ်နေတယ်ဒါကဘာကိုပေါ်လူတွန်တနေတယ်လဲဆိုတော့ကျမတို့ရဲ့အတ္တဓာတ်ထဲမှာကျမတို့ဒီကိုလုတ်တဲ့အရာရာတိုင်းမှာကိုညံနဲ့မလုတ်ဖဲနဲ့မြစ်တာနဲ့လုတ်ဖို့ရင်လိုအပ်တယ်အကြမ်းလို့လေပြောတယ်နော်တစ်ကောအခန်းကြီးရှစ်အငယ်တစ်ကနေလေးမှာယုတ်ထုရှိ၌ပူဇော်သောရစ်ကောင်အရာမှာငါတို့ရှိသမျှသည်ပိုင်းခြားတတ်သောဉာဏ်ရှိသည်ကိုငါတို့သိကြ၏ဉာဏ်သည်ထောင်လွှားစေတတ်၏မေတ္တာမူကားတိဆောက်တတ်၏ဘာကြောင့်မလို့ဒီနှစ်ခုတွဲပြီးပြောရလဲဒီကျွန်တော်တို့ကကိုဉာဏ်ရှိတဲ့အတိုင်းလုပ်ဖို့မဟုတ်ဘူးဘာမှမဖြစ်ပါဘူးငါတို့စားတာဘာမှမဖြစ်ပါဘူးဆိုပေမဲ့လေတခြားသူကကြည့်တဲ့အခါမှာကျမတို့ဟာမေတ္တာစိတ်နဲ့မလုပ်တဲ့အတွက်အဲ့ဒီလူကိုထိတ်သွင်းစဉ်းစားပေးမှုမရှိတဲ့အတွက်ကြောင့်ကိုလိုလိုက်တဲ့အရာတစ်ခုသူများလေးကြသွားစရာအကြောင်းဖြစ်တယ်။ခဏတာလေးကြတာလားအမြဲတမ်းလေးကြသွားတာလားခရစ်တော်ကိုစွန့်ပစ်ပြီးတော့ခြားတစ်ပါးသောဖခင်နောက်ကိုပြန်လိုက်သွားစီတာမျိုးလားအဲ့ဒါတော့ကျမမသိဘူး။ဒါပေမဲ့အဲ့လိုမျိုးဖြစ်ပျက်တဲ့အတွက်ကြောင့်ပေါ်လူကဆုံးပါတယ်။ကိုယ့်ရဲ့ညံနဲ့လုတာမဟုတ်ဘဲနဲ့ကိုယ့်ရဲ့ညီအကိုကိုထောက်ပြီးတော့မေတ္တာစိတ်နဲ့လှူဆောင်ဖို့ရန်လိုအပ်တယ်။အာမင်။အဲ့တော့တိတာတော့ကောင်းတယ်။ပ
Dinya shira ro kaung ne. Chen sa ri yan ti dwa ra ro kaung ne. Lu myaw chin ni ya la ro kaung ne. Da ba me mitta sain ne lo ya me. A cha tu re ko thae twin sin sa ba. Chu ru ya pyo de. A yet taw lo ya la. Chen sa ri ma le di lu pyo da wo no. Wai a ne nge wo taw ba de hla.တိမောသေးနေမကောင်းတဲ့အခါမှာပေါ်လို့ကအဲ့စာလေးကိုရေးတယ်။ဘာဖြစ်လို့လဲဆိုတော့တိမောသေးရဲ့ယောဂအတွက်နော်ခံစားရတဲ့အရာအတွက်ဒီစပြစ်ရည်ကိုတောက်လို့ရှင်သူ့ရဲ့အနာအတွက်ကျမ်းမာအောင်ပေါ်လို့ကပြောတာ။ဒါပေမဲ့အဲ့ဒီစကားလေးပါတဲ့အတွက်ခရစ်ယာန်တွေကဘာပြောလဲဆိုရင်ကျွန်တော်တို့ကဝိုင်တောက်လို့ရလားတဲ့နော်။အဲကျွန်တော်တို့ကအရက်တောက်လို့ရလား။အရက်ကတော့ဒီလိုပြောထားတယ်ရစ်မှုစေတဲ့အရာကိုရှောင်ရမယ်လို့ပြောတာ။ဟုတ်အဲ့တော့ရင်မူးပြီးတော့ဖြစ်တာဘုရားခင်အလိုမရှိဘူးအနေနဲ့ရောတောက်လို့ရလားကျမပြောချင်တယ်သင်နေနေတောက်တော့များများတောက်တော့သူတပားရဲ့အကျိုးကိုထဲ့သွင်းစဉ်းစားပါမြည်တာကိုယ့်ရဲ့ညီအကိုကကိုဒီလိုတောက်နေတဲ့အရာကိုမြင်ပြီးတော့လဲကျသွားစရာဖြစ်တယ်ဆိုရင်မတောက်ပါနဲ့အာမင်မတောက်ပါနဲ့ကျောခရီးရနေပဲလွတ်လွတ်လပ်ဝတ်စားလို့ရပါတယ်ဟဟလာပေါင်ဘောင်းမီတိုးနဲ့အင်ဂျီရင်ဟိုက်နဲ့ဟဟလာဝတ်လေဘာမှမဖြစ်ပါဘူးဖယားတခင်စိတ်မဆိုးပါဘူးဟုတ်ပါတယ်ဖယားတခင်ကတော့တင့်ငရဲမချပါဘူးတင်လက်ပြတ်ဝတ်လို့နော်ရင်ဟိုက်ဝတ်လို့ဘောင်းမီတိုးအကပ်ဝတ်လို့ငရဲတော့တင်မသွားရပါဒါပေမဲ့အဲ့လိုဝတ်စားခြင်းအပြင်သူများကိုဒုက္ခရောက်စေတယ်သူများရဲ့အမြင်မှာမကောင်းတဲ့စိတ်တွေဖြစ်စေတယ်ဆိုရင်တော့မသင့်တော်ဘူးဖြစ်တယ်အကွညံရှိတဲ့အတိုင်းလို့ဖို့မဟုတ်။ကျန်းစာသိတဲ့အတိုင်းပဲအသိနဲ့လုပ်ဖို့မဟုတ်ဘဲနဲ့မေတ္တာစိတ်နဲ့လုပ်ပါလို့ပြောနေတာဖြစ်တယ်။အထီးမီ၍လေးစရာမဖြစ်အောင်။ကိုကြောင့်မို့လို့သူများရဲ့ယုံကြည်ခြင်းထိခိုက်သွားတာမျိုးမဖြစ်အောင်။မေတ္တာစိတ်နဲ့အမြဲတမ်းမှလုပ်ပါလို့ပေါ်လူကတွင်တွင်ဆုံးပါတယ်။အာမင်။အဲ့ကောရိန္သုအသင်းတော်ရဲ့ပြည့်တနာတွေ။နံပါတ်1ကွဲပြားခြင်းနံပါတ်2မတရားသောမိထုံးနံပါတ်3ရုပ်ထုရှိမှပူဇော်သောအစာစားဒီအရာတွေဟာဒီခေတ်အသင်းတော်တွေမှာဖြစ်ပျက်လေးရှိသလားရှိပါတယ်ဒါပေမဲ့ကျမတို့ကင်တွေပြီးတော့ဖြေရှင်းရမယ်ဒီအရာတွေကိုနေရာပေးဖို့မဟုတ်ဆက်လက်ထားထားဖို့ရန်တော့မဟုတ်အာမင်နောက်တစ်ခုနံပါတ်4အနေနဲ့သူကသူ့ရဲ့အသင်းတော်တွေမှာဘာဖြစ်လဲဆိုတော့မှားရင်းနဲ့လှုပ်ဆောင်မှုတွေရှိရဲ့အဲ့ဒါကတော့အစင်တန်းခွဲထားခြင်းကြည့်ကြည့်မယ်ဆိုလို့ရှိရင်เนาะတက်ကောခန်းကြီး7မှာဒီအကြောင်းအရာကိုမြင်ရတယ်ခန်းကြီး7အငယ်27 22မှာเนาะအကြောင်းမူကားသင်တို့ဒီစားကြသည်တွင်ကိုစီကိုစီမိမိအစာကိုအရင်ယူ၍တချို့ကစားမွတ်လျက်အချို့ကစားတောက်ကျူးလျက်ရှိကြ යි အဖေရောင်းဆာဗစ်မတိုင်ခင်မှာတဲ့တို့ကအတူတကွစားကြတယ်တဲ့လူတွေကအစားတဲ့အခါမှာပတ်စံရှိတဲ့လူတွေကကြတော့အစာတောက်တွေအများကြီးယူလာပြီးတော့စားတယ်အမွေလည်းဖျားကြောင်းကနေပြီးတော့ကျွေးတဲ့အတွက်စားတယ်ကျမတို့ DMC လိုပဲเนาะကျမတို့လည်းစားတော့မှုအချင်းအရာအမြဲတမ်းရှိရယ်เนาะကနဦးအတင်းတော်တွေလိုပဲဖြစ်တယ်အဲဒါပေမဲ့တို့ကကြဖခင်ကြောင့်မတိုင်ခင်စားတာအဲ့လိုမျိုးစားတဲ့အခါမှာဘာဖြစ်လဲဆိုတော့အဲ့ဒီမှာအလုတ်သမားတွေရှိရယ်တချို့ကသထေးပေါ့เนาะအဲ့တထေးတွေစီမှာအလုတ်လုတ်တဲ့အလုတ်သမားတွေရှိရယ်တို့ကကြတော့နောက်မှလာရတယ်ဘာဖြစ်လို့ဆိုတော့တထေးတွေကလုတ်ဆရာမရှိဘူးလေเนาะအားတဲ့အတွက်စောစောလာတယ်ဒါပေမဲ့စင်းရဲတဲ့သူတွေကြတော့အလုတ်လုတ်ရတာဖြစ်တဲ့အတွက်နောက်ကျမှတို့ကလာရတယ်ဒါပေမဲ့လာလို့ရှိရင်အရှိရတထေးတွေကရှိသမျှအားလုံးစားပလိုက်ပြီတို့ကနောက်ကနေလာတဲ့လူတွေကစားစရာမရှိအဲ့ဒါမှဒီမှာပြောတယ်တချို့ကအမေမေအစာကိုအရင်ယူရအချို့ကစာမွက်လျက်ရှိကြ යි အဲ့တော့သူများအတွက်ထဲ့သွင်းစဉ်းစားပေးမှုမရှိဘူးဒီခကြီးမှလည်းဒီလိုပါပဲเนาะအလုတ်သမားနဲ့အလုတ်ရှင်ဆိုရင်ကြီးမားတဲ့ခွဲခြားမှုတွေရှိအဲ့တော့အဲ့လိုခွဲခြားခံရတဲ့အခါမှာလူတွေကအလုတ်သမားတွေဘယ်လိုခံစားလဲဆင်းရဲတဲ့လူတွေဘယ်လိုခံစားလဲခရစ်တော်ရဲ့အသင်းတော်ကတော့တူမှာမဟုတ်ဘူးဒီလိုပုံမျိုးဖြစ်မှာမဟုတ်တော့ပါဘူးလောကထဲမှာပဲเนาะအလုတ်တီထဲမှာပဲဒီလိုပဲခွဲခြားတာပါလို့သူတို့ကထင်ဒါပေမဲ့ဖျားကြောင်းလေးရောက်လာတော့လေဒီပုံမဲပြန်ဖြစ်နေတော့လူတွေကအယံစိတ်မကောင်းဖြစ်ကြဆင်းရဲတဲ့သူတွေကအယံစိတ်မကောင်းဖြစ်တယ်ကောရိန္သုအသင်းတော်မှာအဲ့ဒီတည်င်းကိုပေါ်လူကပြန်ကြားရတဲ့အတွက်ကြောင့်စာရေးလိုက်တာတကယ်တော့
ဆင်းရဲတဲ့သူတွေအစားမစားရတာပေါ်လို့စားတဲ့တန်းပေးတဲ့တန်းနဲ့ရေးစရာလိုလို့လားလို့အချို့လူတွေကစဉ်းစားလိုက်ဒါမှမဟုတ်တကယ်တော့လိုတယ်ဘာကြောင့်မလိုလဲဒီအရာဟာသူတို့ရဲ့စိတ်နှလုံးကိုဖော်ပြနေတာသူတို့ဘုရားသခင်စိတ်နှလုံးမရှိကြဘူးသူတို့ပတ်စံတော်ယမ်းရှိရအချို့လူတွေဟာအသင်းတော်ကကြွယ်ဝတဲ့အသင်းတော်သထေးတွေအများကြီးတက်တဲ့အသင်းတော်ဖြစ်တယ်လို့ထင်ပေမဲ့ အဲ့ဒီအသင်းတော်ပေးကန်းခြင်းတအားများလိမ့်မယ်လို့မထင်နဲ့အသင်းတော်တွေမှာအလွန်ဝေတွေအရန်များလိမ့်မယ်လို့မထင်နဲ့အရန်ချမ်းသာတဲ့အသင်းတော်တွေကတခါလေကြာရင်ကက်စီးပုံနေတတ်တယ်เนาะအရန်ချမ်းသာတဲ့တထေးတွေရှိပေမဲ့လေကက်စီးနေနေတတ်တယ်အဲ့ဒီထဲမှာတော့ဒီမှာကြည့်နေရတဲ့လူတွေမပါဘူးလို့ကျွန်မယုံကြည်ရမယ်တင်းတို့ဟာရက်ရောသောသူတွေဖြစ်တယ်ဟာလေလုယာအပစံရှိတာနဲ့ရက်ရောတာနဲ့ဆိုင်မှုတော
ဖို့တင်းတို့ဒီစားတောက်ဖို့ရကိုအိမ်နိုင်မရှိသလိုသို့မဟုတ်ရင်ဘုရားသခင်အသင်းတော်မထီမဲ့မြင်ပြုရစင်းရဲသောသူတို့ကိုရှက်ကြောက်စေရသလိုလူတွေရဲ့မှာရှက်ကြောက်နေတယ်အဘဲတို့ငါဆိုရမြင်နေဤအမှုမှာတင်းတို့ကိုချီးမွှမ်းရမည်လို့မချီးမွှမ်းရအဲ့ချမ်းသာတဲ့သူတွေသူတို့ထင်ထားတာဒီလိုမျိုးငါတို့လုပ်ရင်ပိုပြီးတိတ်ခါရှိမယ်ငါတို့ကပတ်စံရှိရလူတွေလေဆိုပြီးအသင်းတော်ထဲမှာတော့မှလာပြီးခွေးချမှုတွေလုပ်နေတာဖြစ်တယ်အဲ့တော့ဘုရားသခင်ကဒီအရာကိုမချီးမွမ်းဘူးပိုးလို့ကဒါနဲ့ပတ်သက်ပြီးငါသဘောမတူဘာလို့သူတို့လုတ်ခိုင်းတယ်လဲဆိုရင်အငယ်33မှာတက်ကော17အငယ်33 34မှာထို့ကြောင့်ငါညီအကိုတို့သင်တို့ဒီစားအံ့သောငါစီဝေးသောအခါအချင်းချင်းတယောက်ကိုတယောက်ငတ်လင့်ကြလော့ဩဒါဆိုရင်စားမယ်လို့အတင်းတော်မှာလုပ်တယ်ဆိုရင်ဘာလုပ်ရမလဲလဲအချင်းချင်းစောင့်ပါအချင်းချင်းဖေးမပါအချင်းချင်းမခွေးချနဲ့အတူတူစားရမယ်စိုးလာလို့ဆိုပြီးတော့ငါတို့ကဒီနေ့အစားတော့တော့လှူထားတာပဲဆိုပြီးတော့ခွေးချမှုတွေမလုပ်ရအချင်းချင်းစောင့်ရမယ်။တစုံတယောက်တို့သူတွေငတ်မွလေတင်းတို့ဒီအပြစ်ခံရက်မစည်းဝေးစေခြင်းဟာထိုသူဒီမိမိအိမ်၌စားစေ။ကျွင်းသောအမှုများငါလာသောအခါမှာစီရင်မီ။အဲ့တော့စင်းရတဲ့သူတွေငတ်မွဖို့ရန်အတွက်ဘုရားသခင်အလိုမရှိဘူး။ကျမတို့ကိုယ့်အကူပြန်ပြီးတော့စင်ကြင်ကြည့်ပါ။ငါတို့စင်းရချမ်းသာခွေးချမှုတွေရှိနေလား။တမမွေလေအသားရောင်ခွေးချမှုတွေရှိနေသလားတမွေလူမျိုးရေးခွေးချမှုတွေရှိနေသလားဒီခေတ်ကြီးမှာတော့စင်ရင်ချမ်းသာကတော့တိတ်မခွေးချပြီမဲ့လူမျိုးရေးခွေးချမှုကတော့အရင်ကြီးရယ်နော် तू ကဘာအမျိုးမို့လို့မြန်မာလူမျိုးတွေမှာပဲတောင်မှတိုင်းရင်သားချင်းမတူလို့ပြန်ခွဲတာရှိတိုင်းရင်သားချင်းတူရင်တောင်မှရွာချင်းမတူလို့ပြန်ခွဲချတာရှိရွာချင်းတူရင်တောင်မှမိသားစုချင်းမတူလို့ပြန်ခွဲခြားတာရှိသေးတယ်အမျိုးနွယ်ချင်းမတူလို့ပြန်ခွဲခြားဒီလိုခွဲခြားမှုတွေဟာအသင်းတော်တွေကိုမယူဆောင်လာသင့်မှုဖြစ်တယ် enough is enough အပြစ်မှရှိတဲ့အရာကလုံလောက်ပြီအဲ့ဒီအရာတွေကိုအသင်းတော်တွေမယူလာနဲ့အာမင်ကျွန်မတို့ရဲ့နှလုံးသားသည်အသင်းတော်လာတဲ့အခါမှာမာနတွေလာမှာမဟုတ်ဘူးအဲ့ဒါကြောင့်လေခုနကလည်းပြောတယ်ပေါ်လူကမာနကဘာဖြစ်စေလဲထောင်လွှားစေတယ်မေတ္တာကနှိမ်ချတယ်သင်ဟာခရစ်တိုနဲ့တူတဲ့သူဆိုရင်မေတ္တာရှိရမယ်နှိမ်ချတဲ့နှလုံးသားရှိရမယ်ဒီလိုမျိုးသူတို့ဖြစ်တဲ့အတွက်ပေါ်လူကပြောပြီးချက်ချင်းပဲဘာအကြောင်းသူတို့နဲ့ဒါနဲ့ပတ်သက်ပြီးဆက်ပြီးတော့ပြောလဲဆိုဒီ7ထဲမှာပဲခန်းကြီး7ထဲမှာပဲဘာပြောလဲဆိုရင်ခရစ်တိုရဲ့ပွဲတော်မင်္ဂလာနဲ့ပတ်သက်ပြီးတော့ဆက်ပြောအဲ့သူရဲ့လုံဆောင်မှုမမှန်ကန်တာဒီတေချာပေါ့ဝိညာဉ်ရေးရမှာပြဿနာတစ်ခုခုရှိနေရဆိုတော့ပေါ်လူကသဘောပေါက်လိုက်တယ်မိစွေတိလားတင်းရဲ့လုံဆောင်မှုတိုင်းကတင်းရဲ့ဝိညာဉ်ရေးအခြေအနေကိုအမြဲတမ်းဖော်ပြနေကျမတို့ရဲ့လုံဆောင်မှုတွေကျမတို့ဝိညာဉ်ရေးရမှာဘာပြဿနာရှိလဲဆိုတော့ဖော်ပြပြန်လည်းပြောကျမတို့စမ်းစစ်ဖို့လိုအပ်တယ်ပေါ်လူလေးစမ်းစစ်အဲ့မှာဘာတွေ့လဲဆိုတော့သူတို့ပွဲတော်မင်္ဂလာနဲ့ပတ်သက်ပြီးတော့သဘောမပေါက်သူဂျေဇူးတွေနဲ့ပြည့်စုံတဲ့အသင်းတော်ဖြစ်ပေမဲ့ကောင်းတဲ့ဆရာတွေလည်းအများကြီးတို့အသင်းတော်လာပေမဲ့ foundational truth ဆိုတဲ့ပွဲတော်မင်္ဂလာတွေနော်ဒီနှစ်ချင်းမင်္ဂလာခံယူခြင်းတွေအခြေခံတမန်တရားကိုတို့မသိခါလီမာတော့ကျမတို့ကလေနားလေတဲ့အရာတွေအမြင့်ကြီးတွေတော့နားလေတာအများကြီးရှိပေမဲ့အခြေခံဟာတွေနားမလဲတဲ့အခါမှာလုံးတဲ့အခါတလွဲတွေဖြစ်နေတတ်တယ်အဲ့တော့အခြေခံအရာကို
အမေအဲ့တော့ပေါ်လို့ကသူတို့ကိုပြန်သင်ပေးရတယ်ပွဲတော်မင်္ဂလာနဲ့ဆိုင်နေရပြန်သင်ပေးတယ်အငဲ27မှာတေကောခန်းကြီးစက်တဲ့အငဲ27မှာသူဖြစ်ပြီးလူတိုင်းကိုကိုကိုစစ်ကြောပြီးမှမုန်းကိုစားစီထုံလေးကိုခွက်ကိုလည်းတောက်စီအเจ้าမူကမထိုက်မတန်ပဲစားတော့တော့သူဒီသခင်ဖရာဤကိုတော်ကိုပိုင်းခြားရင်မသိတော့ကြမိမိတို့အပေါ်တို့အပြစ်ရောက်စေခြင်းကစားတော့သူဖြစ်ကြ၏ထို့ကြောင့်သင်တို့ဒီအားနေတော့သူမက
ကိုယ်ကိုမစစ်ကြောပဲနဲ့သူတို့မတရားသောမိတုံတွေနဲ့ညင်ညူရရတယ်ပုတ်ကိုရေးရခွဲချမှုတွေအဆင့်တန်းခွဲချမှုတွေသူတို့ထဲမှာရှိတဲ့အရာတွေဒါတွေကိုမစစ်ကြောဘူး ပွဲတော်မင်္ဂလာဝင်တာဒီဘာရရဲ့ဝင်လဲဘာသာရေးထုံးတဲ့စင်လာတစ်ခုကဲ့သို့ဝင်နေတယ်ဖခင်ခင်ကကျမတို့ကိုထုံးတဲ့စင်လာကိုလုံတိုင်းကောင်းကြီးပေးမှာမဟုတ်ဘူးမိတ်ဆွေကျမတို့နှလုံးသားနဲ့ပါဝင်ဖို့ရန်အတွက်လိုအပ်တယ်ဖခင်ကျောင်းဆာဗစ်စေကိုတက်တဲ့အခါဘာသာရေးထုံးတဲ့စင်လာရပဲမကြည့်ပါနဲ့ငါရဲ့နှလုံးသားပြောင်းလဲဖို့ဆိုတော့အနေနဲ့ကြည့်ပါပွဲတော်ဝင်တဲ့အခါမှာ ယေရှုလိုချင်တဲ့အရာကကျမတို့သူ့ကိုအောင်မေတ္တာပြီးတော့ယေရှုခရစ်တော်ပြည့်စုံတကယ်တော့ကျမတို့ရဲ့အတ္တပြည့်စုံမှုပြုတ်ပြင်ခြင်းခံယူဖို့ရန်အတွက်ဖြစ်တယ်။အာမင်။အဲ့တော့သူတို့ကိုဖခင်ပြောတယ်။ပြုတ်ပြင်ပါ။ပြုတ်ပြင်ပါ။ဒီနေ့မိတ်ဆွေကျမတို့ရောအပွဲတော်တွေတော့အပတ်တိုင်းမှာနော်အချိန်ချင်းဝင်နေကြတာပဲ။ဖခင်ကြောင့်တွေတော့အပတ်တိုင်းတက်နေကြတာပဲ။ဒါပေမဲ့ပြောင်းလဲဖို့ရ
ဒီကောင်းကင်နိုင်ငံရဲ့ပုံတရံတော်ကိုချပြဖို့ရအတွက်မြေကြီးမှထားထားတာဖြစ်တယ်။ကောင်းကင်နိုင်ငံမှာတယောက်နဲ့တယောက်ငင်းပွားမှုတွေမရှိဘူး။မတရားသောမေထုံနေရာမျိုး။တယောက်နဲ့တယောက်စင်တန်းခွဲခြားမှုတွေမရှိ။အဲ့တော့အမြဲတမ်းမှသူ့ရဲ့အကျိုးအတွက်ထည့်သွင်းစဉ်းစားပြီးတော့လှုပ်ဆောင်ဖို့လိုအပ်တယ်။ ရုံကြည်သူတယောက်ဖြစ်တာနဲ့မေတ္တာကအလိုလိုရှိနေတာမဟုတ်။မေတ္တာနဲ့အရာရာကိုသူတို့စဉ်းစားပေးတာမဟုတ်ဘူးဆိုတာတွေ့မြင်ရတယ်။ချမ်းသာနေလျက်နဲ့ပဲ။ရုံကြည်သူတယောက်ဖြစ်နေလျက်နဲ့ပဲ။မေတ္တာမရှိတာဖြစ်နိုင်တယ်။မေတ္တာဆိုရွေးချယ်မှု။မေတ္တာဆိုဆုံးဖြတ်ချက်။ငါချစ်မယ်လို့ရွေးချယ်ဖို့လိုတယ်။ငါချစ်မယ်လို့ဆုံးဖြတ်ချက်ချဖို့လိုတယ်။ သူတို့တော့ငါအမြဲထည့်သွင်းစဉ်းစားမယ်လို့ဆုံးဖြတ်ချက်ချထားဖို့လိုအပ်တယ်။နောက်ဆုံးနံပါတ်5ပြဿနာကတော့အဲ့ဒီခေတ်မှာလူတွေကဂရိရဲ့ဖီလိုဆော်ဖီပေါ့နော်အတွေးခေါ်ပညာကထွန်းကားတဲ့ခေတ်ဖြစ်တယ်။အဲ့ဒီအတွေးခေါ်ကလည်းဒီကောရင်သူမြို့ကိုလွှမ်းမိုးတယ်။ပိုဆိုးတာကအသင်းတော်တွေကရှေ့လူတွေကပါအဲ့ဒီအတွေးခေါ်နဲ့တွေးခေါ်။ ที่เต็งอตวยขอตะริถาบาโลกหลูริตวยขอตะโลตวยขอโลไม่อ่ะตรุบลูตวยขอตะเลยสรกรีหลูริอ่ะเตบี้ตัวไอ้ท่าหมี่ยวชิไม่ใช่อูเรเตบี้ตัวไอ้ปี้ตัวไปแต่จังมดีบัวมาณีเรคาตั้นออนณีบาตรุอ่ะไอ้หลูမျိုးเปียวอะไรนี่ตวยขอกะยงจีตูริเยอะแท้เดิมมาเนียอยู่เรคาอะตึนอเท้มาเลยตรุไอ้อัตเสร็จหมู่ริมาเมียนอ่ะ ရှင်ပြန်ထမြောက်ခြင်းနဲ့ပတ်သက်ပြီးတော့မယုံကြည်ဘူးတို့ကတေကိုခန်းကြီးဆက်ငါငယ်16လေးမှာကြည့်မယ်ဆိုဒီပြဿနာကိုပေါ်လို့ဖြေရှင်းထားတော့မြင်ရတယ်ယခုမှခရစ်တော်ဒီတေခြင်းမှထမြောက်တော်မူကြောင်းကိုဟောပြောရသည့်ဖြစ်၍တေသောသူတို့ဒီထမြောက်ခြင်းမရှိဟုသင်တို့တွေအချို့သောသူတွေဒီအပေးကြောင့်ဆိုရကြသည်နီးအော်တေတဲ့သူတွေမထမြောက်ဘူးလို့တို့ကယုံကြတယ်တန်ပိုးလို့ကပြန်ပြောတယ် တေတော်သူတို့ဒီထမြောက်ခြင်းမရှိရင်ခရစ်တော်ဒီထမြောက်တော်မမူခရစ်တော်ဖရာဟာတေခြင်းကနေထမြောက်တော်ဖရာဖြစ်တယ်ဒါကြောင့်မို့လို့ကျမတို့ဒီလေတည့်ရကြရင်တေခြင်းကနေထမြောက်တော်သူတွေဖြစ်မယ်လို့ယုံကြည်လို့ရတယ်ဟာလေလုယာအာမင်ခရစ်တော်ဒီထမြောက်တော်မမူလေငါတို့ဟောပြောခြင်းနိုင်အကျိုးမရှိဟုတ်တယ်
မင်းဆွေကျမတို့နေတရားဟောတာတွေကခရစ်တော်ထမြောက်ခြင်းမရှိရင်ဘာအကျိုးမှမရှိဘူးအေဝံဂေလိဟောတာတွေဘာကြောင့်ဟောနေရလဲခရစ်တော်ဒီထမြောက်တော့ကြောင့်ဟောနေတာဖြစ်တယ်သင်ဖခင်ကြောင့်တတ်နေတာဒီခရစ်တော်ထမြောက်တော့ကြောင့်စဉ်းစားကြည့်သူတို့ကခရစ်တော်ဘောရယုံကြည်တယ်ဒါပေမဲ့ကိုကိုကိုလည်းယုံကြည်သူလို့ခေါ်ပြီးဖခင်ကြောင့်လည်းတတ်နေတယ်ဒါပေမဲ့သူတို့ကတနေ့ကျရင်သူတို့ပြန်လည်ရှင်ပြန်ထမြောက်မယ်ဆိုတဲ့အရာကိုမယုံကြည်ပြန်ဘူးအဲ့ဒီအရာတွေရဲ့လွဲမားတဲ့ဩဝါဒတွေကအသင်းတော်ထဲမှာလွတ်မိုးနေတယ်အဲ့ကျမတို့ဒီ half truth ကိုပဲသိလို့မရတမန်တရားတဝက်ကိုပဲသိလို့မရတမန်တရားအားလုံးကိုသိဖို့လိုအပ်တယ်နှုတ်ကပတ်တော်ကိုနားလည်ဖို့လိုအပ်တယ်အချွတ်ပြောတယ်ဘာမှမသိလဲရတယ်နော်ယေရှုကိုပဲယုံကြည်လိုက်မှန်နေသင်စကားစားမှာတော့ယေရှုခရစ်တော်ကိုပဲယုံကြည်ရယေရှုခရစ်တော်ကသာလျှင်ကျမတို့ကိုလွတ်မြောက်စေတော်သူကျမတို့ရဲ့အသက်ကိုသာရအသက်ကိုပေးတော်သူဖြစ်တယ်ဒါပေမဲ့အဲ့ဒါကိုပဲသိပြီးတော့နှုတ်ကပတ်တော်ကိုတေချာစွာမသိလို့တော့မရဘူးကိုရင်သူအသင်းတော်မှာဒါလည်းပတ်သက်ပြီးတော့ကြည့်ရတင်ကြားပေးခဲ့မှုမရှိဘူးထင်ပါတယ်ဒါကြောင့်ပေါလုကပြန်ပြီးစာရေးရတယ်ဒါပေမဲ့ခဏခဏနှုတ်ကပတ်တော်နော်ဒီဖောင်ဒေးရှင်းကြီးပဲကွာခဏခဏပဲကြားနေရတယ်ဆိုပြီးတော့မိတ်ဆွေမငီးသွားပါနဲ့နော်မပြင်းညီသွားပါနဲ့အခြေခံပဲဖြစ်ပေမဲ့လိုအပ်တဲ့အတွက်ကြောင့်ခဏခဏပြောရတာဖြစ်တယ်အာမင်တင်အသက်ရှူနေရတာစက္ကန့်တိုင်းမှတင်အသက်ရှူရတယ်ဟုတ်လားမဟုတ်ဘူးလားဒါပေမဲ့အသက်ရှူရတာဝသွားပြီဆိုပြီးတော့ကိုယ်အသက်အောင်ထားလိုက်လို့ရလားမရပါဘူးဘာဖြစ်လို့လဲဆိုတော့အခြေခံလိုအပ်ချက်ဖြစ်တဲ့အတွက်ဒီလိုပဲနှုတ်ကပတ်တော်ထဲမှာကျမတို့အတွက်အခြေခံသိရမယ်အရာရရှိရယ်ပွဲတော်မင်္ဂလာနဲ့ပတ်သက်တာတွေဒီတော့ကျမတို့ရှင်ပြထမြောက်ခြင်းနဲ့ပတ်သက်တဲ့အရာတွေဒါတွေကျမတို့သိမယ်လိုအပ်တဲ့အရာတွေအဲနှုတ်ကပတ်တော်သိဖို့ရတဲ့အမြဲတမ်းစူးစမ်းပါနှုတ်ကပတ်တော်အမြဲတမ်းနားထောင်ပါငါတလောက်သိရင်လုံလောက်သွားပါပြီလို့မလို့နဲ့တင်မသိတဲ့နေရာကနေယန်သူကဝင်လာနိုင်နေမသိနိုင်တဲ့ဩဝါဒတွေနဲ့ဝင်လာနိုင်နေအဲ့တော့သူတို့ကလူမျိုးယုံကြည်တဲ့ပေါ်လို့ပြောတယ်အကယ်လို့ခရစ်တော်ကမထမြောက်ဘူးဆိုရင်ငါတို့ဟောပြောခြင်းအတိပဲမရှိခရစ်တော်ကမထမြောက်ဘူးဆိုရင်သင်တို့ယုံကြည်ခြင်းနိုင်လဲအကျိုးမရှိသင်တို့ရဲ့ယုံကြည်ခြင်းကအကျိုးမရှိတဲ့ဖြစ်တဲ့အတွက်ကြောင့်မလို့အခုလူမျိုးသင်အဖို့ခပေးနေတာတွေကလည်းအကျိုးမရှိဘူးအလူငွေထည့်နေရတယ်လေဘာအကျိုးမှမရှိတော့အဲ့တော့ကျမတို့ဒီမှန်ကန်တဲ့ယုံကြည်မှုရှိဖို့ရန်အတွက်သိက္ခာအရေးကြီးရဲ့ညပေါ်လို့ပြောတယ်အလွဲမယူကြနဲ့မကောင်းသောသူတို့နဲ့ပေါင်းဖော်ခြင်းအပြင်ကောင်းသောအကျင့်တလေယိုယွင်းတတ်၏မကောင်းတဲ့လူတွေနဲ့မပေါင်းပါနဲ့မှားယွင်းတဲ့အတွေးခေါ်ရှိနေတဲ့သူတွေကိုရှောင်ပါလောကသားတွေရဲ့အတွေးခေါ်တွေကိုသိရင်အတွေးခေါ်မခံယူပါနဲ့ကောင်းတဲ့အကျင့်တလေတွေယိုယွင်းသွားလိုက်မယ်ဟာတငယ်ချင်းဆိုရလေချစ်တယ်လေမသိငယ်ချင်းဆိုတော့လေသူပြောတာအားလုံးလက်ခံပေးတယ်ဒါမဲ့စွန့်ရင်ရတာကိုယ့်ရဲ့ခံယူချက်တွေပဲပျောက်သွားရောအဲ့တော့ပေါ်လူကပြောတယ်အငယ်58မှာထို့ကြောင့်ငါချစ်သောညီအကိုတို့သင်တို့သည်ဖျားသခင်အမှုတော်ကိုဆောင်ရွက်၍အကျိုးကြီးတွေကိုမှတ်သဖြင့်တည်ကြည်သောစိတ်နှင့်ပြည့်စုံ၍မလွေ့မလျော့မတိမ်ငြိမ်မဲ့ဖျားသခင်အမှုတော်ကိုကြိုးစားအားထုတ်ကြလို့တနေ့မှပြန်လည်ပြီးတော့ရှင်ပြန်ထမြောက်မှဖြစ်တဲ့အတွက်တရက်မှကျမတို့ဒီဖျားတခင်ရဲ့မျက်မှောက်တော်တွေကိုတွားရမှဖြစ်တဲ့အတွက်အဲ့ဒီနေရာမှာစူယူဖို့ရံညီကြီးမှမလွေ့မလျော့ပဲနဲ့စူးစားအားထုတ်နေဖို့လိုအပ်တယ်ညီကောင်မတို့ကျမတို့ကရှင်ပြန်ထမြောက်ခြင်းမယုံကြည်ဘူးဆိုရင်ညီကြီးမှနေတဲ့အခါဘလို့နေမလဲကြိုက်တယ်လို့နေမှာအတိတ်ပဲမရှိနေမိမှာနေမှာရှင်ပြန်ထမြောက်မယ်ဆိုတာသေချလို့ညီကြီးမှကျမတို့ဟာအခုလိုမျိုးစူးစမ်းအားထုတ်ပြီးတော့ဘုရားရဲ့နိုင်ငံတော်ထဲမှာပါဝင်နေတာဖြစ်တယ်ဆက်လက်ပြီးတော့စူးစမ်းအားထုတ်ပါဆက်လက်ပြီးတော့ဘုရားရဲ့နိုင်ငံတော်ကိုတည်ဆောက်ပါဘာလို့လဲတနေ့မှာရှင်ပြန်ထမြောက်တဲ့အချိန်ကျရင်မိတ်ဆွေနဲ့ကျမဟာခရစ်တော်ဘုရားပေးတဲ့သုတရဖူကိုစောင့်ရမှာဖြစ်တယ်အာမင်အဲ့တော့ဒီမှာကျမတို့ကြည့်မယ်ဆိုရင်ဒီအသင်းတော်ဟာရှုပ်ထွေးခြင်းတွေများစွာရှိပါတယ်ပြဿနာတွေလည်းအများကြီးရှိပါတယ်အ
အသင်းတော်ဆိုလို့ပြဿနာမရှိတဲ့နေရာလို့တော့မထင်လိုက်ပါနဲ့ပြဿနာရှိတယ်လူတွေလာတဲ့နေရာဖြစ်တဲ့အတွက်ကြောင့်ပြဿနာရှိနေတာဒါပေမဲ့အဲ့ဒီပြဿနာတွေကြောက်ရွံ့မှုမဟုတ်ပါဘူးပြဿနာတွေဖြေရှင်းဖို့ရမယ်ဖြစ်တယ်ပေါ်လူလိုမျိုးမိတ်ဆွေအကဲလို့များသင်ပြဿနာကိုကြောက်တဲ့လူဖြစ်တယ်ဆိုရင်အားပေးပြစီပြဿနာကိုမကြောက်ပါနဲ့ပြဿနာဖြေရှင်းဖို့ဖြစ်တယ်အာမင်အဲ့တော့ ဒီအသင်းတော်ထဲမှာမပြည့်စုံမှုတွေရှိပေမဲ့ခရစ်တော်ဖျားရဲ့ဘုန်းတော်ခရစ်တော်ဖျားသခင်ရဲ့ကောင်းမြတ်ခြင်းဆက်လက်ပြီးတော့ဒီအသင်းတော်အပြင်ထင်ရှားဖို့ရန်ဖျားသခင်ကသူ့ရဲ့လူတွေအပြင်တုန်သင်ပေးတယ်အရေးကြီးကပြုပြင်ပြောင်းလဲမှုခံယူဖို့ပဲကိုရင်သူမျိုးသားတွေကဒီပြုပြင်ပြောင်းလဲမှုခံယူရတဲ့အခါမှာသူတို့ရဲ့သက်တာမှာပြောင်းလဲခြင်းတွေဖြစ်လာတယ်ဟာလေလုယာအဲ့တော့ကျမတို့လည်း
ခွဲခြားမှုတွေရှိနေလားဘုရားသခင်ဘိတ်သိက်တဲ့သူတွေကိုလေးစားရမယ်ဘုရားဘိတ်သိက်တဲ့လူတွေကိုဂုဏ်ပြုရမယ်ဒါပေမဲ့ကိုယ်တိုင်သူတို့ကိုကိုွယ်ဖို့မဟုတ်ဘုရားသခင်ကိုပဲကိုကိုွယ်ဖို့ဖြစ်တယ်သင်ကိုယ်တိုင်လည်းကိုသူတပားတွေသင်ကိုအဲ့လိုကိုကိုွယ်ဖို့မခံယူချင်ပါနဲ့ကိုယ်တိုင်အပြစ်ကိုလုပ်တဲ့သူဖြစ်နေသလားဒါမှမဟုတ်အပြစ်ကိုရှောင်နေသူလားမြစ်တာကိုရှေ့ရှုနေသူလားကိုကိုကိုစင်ကြင်မှုရန်အတွက်ဖြစ်တယ်မပြည့်စုံတဲ့အသင်းတော်ဖခင်ဟာပြုပြင်တယ်လို့ဒီနေ့မိတ်ဆွေရဲ့နှလုံးသားကိုလည်းပြုပြင်ချင်တယ်ကျမတို့ကတစ်ခါလေးကြာရင်အားလုံးပြည့်စုံသွားပြီလို့ထင်တယ်ဒါပေမဲ့ဝိညာဉ်တော်ကစင်ကြွလာတဲ့ခါမှာကျမတို့ရဲ့မပြည့်စုံသေးတဲ့ခန္ဓာတွေပြုပြင်မှုရန်ဆန္ဒရှိတယ်ဆုံးဖြတ်ရအောင်ကျမနဲ့အတူကိုတို့ကျွန်တော်ကိုပြုပြင်ပါကိုရင်တို့အသင်းတော်ကိုကိုရောပြုပြင်တယ်လို့ပဲကျွန်တော်ကိုပြုပြင်ပါမေတ္တာနဲ့ပြေဝသောသူဖြစ်စီပါမှန်ကန်တဲ့ကိုရောရဲ့နှုတ်ကပတ်တော်ကိုအစဉ်ပြည့်လေ့လာသောသူဖြစ်စီပါအဲ့ဒီတိုင်းလက်တွေ့ခံယူပြီးလက်တွေ့လုံဆောင်သောသူဖြစ်စီပါစက္ကန့်အနှံ့ရအောင်ကျွန်မနဲ့တူဟာလေလုယာခိုရာဘာရှီရီယန်တလာဘာရီထာလာမခီရီဒီအီလာဘာရှီရီယာတလာဘာခီရီယန်တလာဘာစေခီလာဘာပါပါပါကိုယ်တော်ဖေယကိုယ်တော်ယေရှုတင်နေ။တမီးတို့ရဲ့တတတဲ့မှာကိုတို့ရဲ့နှုတ်ကပတ်တော်ကိုမသိတဲ့အတွက်ကြောင့်မှားခဲ့တဲ့အရာများတောင်းပန်ပါတယ်။ဒီနေ့ဝိညာဉ်တော်အရောက်ချင်းစီတိုင်းရဲ့နှလုံးသားကိုလာရောက်လျက်တို့ထီလျက်ပြောင်းလဲပေးပါ။မှန်ကန်တဲ့ကိုရဲ့နှုတ်ကပတ်တော်ကိုသိရှိစေပါ။ဖွင့်ပြတော်မူပါ။နှုတ်ကပတ်တော်ကိုချစ်တော်စိတ်သဘောပေးပါဖာ။တမီးတို့ကိုနေ့စဉ်တိုင်းမှာကိုရနဲ့တူလာဖို့ရန်အတွက်ပြုပြင်ပေးတော်မူပါကိုရင်သူအသင်းတော်အသင်းသားတွေမှာရှိနေတဲ့ပြဿနာတွေကိုရောတုန်တဲ့ဆုံးမတယ်လို့ပဲဒီနေ့မှလည်းချစ်ရှုနေကြတဲ့ညီကောင်မတို့တယောက်ချင်းစီတိုင်းရဲ့အသက်တာကိုတုန်တဲ့တော်မူပါလမ်းပြပေးတော်မူပါနေ့စဉ်တိုင်းမှာကိုရရဲ့တုန်တဲ့ခြင်းအဖြစ်ပြောင်းလဲတော်သူများဖြစ်လာစေပါသမီးတွေနားတွေကိုဖွင့်ပေးပါဝိညာဉ်တော်ဖျားကြားစီလို့တဲ့ပြပြရမယ့်အရာများကိုကြားစီပါထိုရာများကိုလက်တွေ့လိုက်လုံနိုင်သောဆွမ်းအားကိုလည်းကိုရောပြင်ဆင်ပေးတော်မူပါကိုရောယေရှုတင်နေနာခံခြင်းနှလုံးသားရှိတော်သူနှိမ်ချသောနှလုံးသားရှိတော်သူချစ်ချင်းမြတ်တာနှလုံးသားရှိတော်သူအယောက်ချင်းစီတိုင်းကိုဖြစ်စေပါမည်ကြောင့်ကိုရောလက်တော်ထဲမှာစက္ကန့်အနန္တဲ့ခါမှာယေရှုဖခင်နာမ၌စက္ကန့်အနန္တဆူတောင်းပါရပါအာမင်အာမင်အရောက်ချင်းစံကိုဖျားခင်ကောင်းချီးပေးပါစေ